MSK channel ကိုလည်းအပိနာစနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်။ဒီကနေ့မှာပရိသတ်များအားလုံးကိုဖတ်ပြတင်ဆက်ပေးသွားမယ်။ဇန်လိုင်းကောင်းလေးကစာရေးဆရာမမန်ညိုရေးသားထားတဲ့ငါကျူးလွန်မိရဲ့ကံတပါးဟာမယ်မယ်လို့မြင်ရတဲ့ဇန်လိုင်းကောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီဇန်လိုင်းလေးကပရိသတ်တဲ့ဦးအားလာရောက်တောင်းဆိုထားတာပဲဖြစ်ပါတယ်။ဒါဆိုရင်အခုပဲဖတ်ပြတင်ဆက်ပေးလိုက်ပါပြီနော်။အစားကိုစာပြောင်းလာတော့တငယ်ချင်းနှစ်ယောက်ရောင်လင်းနေနေပါ။သူ့နာမည်ကတသက်လွင်နဲ့ကျမကတော့ငယ်လို့ပဲခေါ်တယ်။ကျမကတော့ငယ်ကမေးလို့ခေါ်တယ်။ကျမနာမည်ကမြွနှင်းမေ။ငယ်နဲ့တငယ်ချင်းဖြစ်က3နှစ်လောက်ပဲရှိအောင်ပဲ။ဒါမဲ့ငယ်ကကျမစိတ်ကိုနားလဲတယ်။ညဝေခံစားပြီးနိုင်တယ်။ကျမမျက်ရည်အကြောင်းမခံတဲ့လူမျိုးပေါ့။ကျမပြုံးနေရင်သူပါပြောတယ်တဲ့။ငယ်ကကျမအတွက်တော့အကန့်ဆုံးတဝူတည်းသောတငယ်ချင်းပါပဲ။မေအဲ့ဒါဘာလုပ်နေရတော့။ငွေချိုးနေရလေ။ဟာကလေးလည်းမဟုတ်ပဲ။လာတော့သူများတွေမြင်ပြောနေအောင်မယ်လာလာပြီးတော့နေမကောင်းဖြစ်လိမ့်မယ်ဟဲ့မိုးရည်တွေနဲ့အတူကလေးတရားလို့စော်ကစားနေတဲ့ကျမကိုဖျားမှဆိုလို့အခန်းထဲကနေတဆူဆူတပူကိုငယ်ကအော်လို့ခေါ်နေခဲ့တယ်လာပြီလာပြီဘာမှန်းလည်းမသိဘူးငယ်ကသူများချိုးလို့ကောင်းနေတာ哦ဖျားမှဆိုလို့ရာသီဥတော်ကပုံမှန်လည်းမဟုတ်ပဲနဲ့ရေထည့်ချိုးလိုက်အောင်မယ်ရေချိုးပြီးလာခဲ့ခေါင်းတုပ်ပေးမယ်ဒရိုင်ယာပြတ်နေတယ်ထင်တယ်အဆောင်သေးဆိုပေမဲ့ဘေးကန်းဖော်ရင်းနဲ့လည်းစကားမပြောနှစ်ယောက်တည်းပေါ့ပေါ့ပါပါနေဖြစ်ခဲ့ကြတယ်။ငယ်ကမနေ့ရှင်းနိုင်ဆုံးအလုပ်သွားတာမို့မနေ့စာကိုပြင်ဆင်ပေးခဲ့တယ်။နေ့လယ်စာကိုတော့နှစ်ယောက်စလုံးအပြင်မှာစားကြပါတယ်။ပြီးတော့ကျမကအချိန်ပိုင်းအလုပ်လုပ်တာမို့ညနေ3နာရီဆိုအဆောင်ကိုပြန်ရောက်တယ်။ညနေစာကိုကျမကတာဝန်ယူတယ်။အိုင်းတော့စာထိုင်ရေးတယ်။ကျမစာရေးဆရာမတိတ်ဖြစ်ချင်တာကိုတက္ကသိုလ်ခေါင်းဆောင်ကြောင့်တွားဖွင့်ကြည့်လိုက်တော့ဘေးကန်းအမကြီးညီမလေးတို့ကအစ်စ်ပြောင်းလာတဲ့သူရဲ့လားဟုတ်မှလာလေထမအောင်စိုးပြထိုင်ကိုယူပေးလိုက်ပြီမယ်စိတ်ထဲတော့ငယ်တည့်ရင်စူတော့မှာပဲစိုးရင်နေခဲ့တယ်နေအောင်မဟုတ်လားဟုတ်ငယ်ကအလုပ်သွားပြီညီမလေးရရောညီမခဏနေမှာသွားရမှာအချိန်မှန်းလို့ဆိုတာလေအော်ညီမတွေလားနေအောင်ကဟုတ်ဘူးတငယ်ချင်းတွေမှာအော်မမဘာရမဟုတ်ပါဘူးဘာလေးများကူညီရမလဲလို့ဩရပါတယ်ကျေးဇူးတင်ပါတယ်မယ်အမနာမည်ကမမောလို့ခေါ်တယ်တခုခုဆိုဘေးခံကက်ဆိုတော့လမ်းခေါ်လိုက်နော်လူသာပြောသည်လားဘူညီပေးမယ်ဟုတ်ကဲ့မတလူသာပြောလိုက်ရတာသူမြောက်လွင်နေကိုသဘောမကျအောင်အခန်းကိုနေရာစီလိုက်ကြည့်ပြီးတော့မင်းနေညံနေလိုက်တာများကြီးလို့မရတော့တာပါမေအလုသာဘူးလွတ်လိုက်အောင်မယ်နော်ဩအေးဒါဆိုအမလည်းပြန်တော့မယ်လုံဆိုပြောထပ်သွားပါတယ်ညနေရတော့မေပြောင်းပြီနော်အေးရေချိုးလိုက်အောင်ငါသမင်းခူးထားငယ်ပြီနော်လားပူပူလေးစားကြမယ်ပြီးပြောစရာရှိတယ်အော်မနက်ကလေးငယ်ဟိုဘက်ကကမမော်ဆိုလားလာသေးရဲ့ဒီလားဘာလာလောက်တာလဲဟိုမေးတီမေးလာဆက်စုရနေမှာပေါ့ညာလုံးကလည်းအခန်းရဲ့နေရာဆုံးလိုက်ကြည့်ရဲ့ဒီလားဘာလို့ဖွင့်ပေးလိုက်တာလဲမေရမသိဘူးလေအင်ရှင်လားလို့ပေါ့မဖွင့်ပေးရောကောင်းမှမလားကောင်းကောင်းမကောင်းကောင်းမေနာမဖွင့်ပြီနဲ့လာဆက်စုပြီးရက်ွက်တဲ့အတင်းတုံ့မဲ့ဟာတွေအမငရတံမာရီရက်ဆက်တဲ့ရိုင်းဆိုင်တယ်လို့ထင်ရပါတယ်သူအများကတော့သူ့ဒီလိုပဲပြောကြတယ်ကျမတော့ငယ်စိတ်နဲ့ငယ်နှလုံးသားကိုသိနေပြီးသားမို့ဘယ်သူတွေဘယ်လိုပဲပြောပြောငယ်ပေးမှပဲနေတယ်ငယ်ကိုပဲချက်တယ်ငယ်မှာကျမသိတဲ့ဘောကြတယ်ပချာလီတစ်ပတ်လည်းရှိတယ်ငယ်ကပူပူလေးကျမအရဲရှည်ရှည်ပြီးတော့ငယ်အဖြစ်ပြုကျမဖြစ်အသားညံ့ညူစပင်ရှိရှိငယ်အားကိုဝဲလေးစမ်းကြည့်ပဲတွေနဲ့ဆိုပေမဲ့လေတိုင်ပင်ရပြောဆိုရလွှဲတယ်နားလည်းဘူးရနှာခါမပြောရအောင်ဒီလိုပါပဲညုံမတူတဲ့စမ်းကြည့်ပဲတန်လိုက်တွေဟာပူပြီးတော့ဆွဲငင်ကြရင်မဟုတ်လားရေမှုချိုးစားတော့ပြီးကြတော့ပြောစရာရှိရဲ့ဆိုဘာပြောမလို့လဲငယ်ဒီနေ့အလုပ်ထဲမှာဆိုပြီးတော့အစကြည့်လိုက်တာညာရတဲ့အထိပါပဲသူလည်းပဲချင်းအိပ်ဖြော်သွားတယ်လည်းမသိပါကျမလည်းပဲချင်းအိပ်ဖြော်သွားလည်းမသိငယ်ဟာသူ့အလုပ်ထဲမှာအစမပြေရဲ့အကြောင်းအစားသာတီးလိုက်တယ်။မင်းရေငါလှုပ်သွားပြီနော်။ငယ်ခေါ်တန်ချားမပြီ။လှန်လို့သွားပါရဲ့။ငယ်မနဲ့စာမောင်ဟင်းကဝေထားတယ်။ထမင်းနဲ့စားလိုက်နော်။မနဲ့ပြန်ချားမှမနဲ့စာကိုကောင်းကောင်းလှုပ်ပေးမယ်နော်။ဟုတ်။ဘီယူဆိုင်သွားအောင်ငယ်။ဩမေတော့မလို့။မေအလှုပ်သွားရင်လေဆိုင်ကိုထရယ်ယာလေးဝင်ထားခဲ့ပြီးပါလား။အပြန်ချားမှငယ်ယူလိုက်မယ်လေ။အခုဆိုင်မဖွင့်သေးလို့။ဟုတ်။ကားကြီးနောက်ကဆိုင်လေသိရမလား။ငယ်ထွက်သွားတဲ့ကိုဝရဏနာကကြည့်နေပြီ။ညာသူရင်ဖွင့်ခဲ့သမျှတွေကိုပြန်တရိယာမိရဲ့
ငယ်ဟာသိတ်တနာဖို့ကောင်းတာပဲအဆောင်ရှိမှာကားလမ်းရှိတယ်ကားကရအဆောင်နဲ့မျက်စောင်းထိုးလာမှလीဝရဏာကနေငယ်ကိုလမ်းကြည့်နေမိရဲ့ငယ်ရနေတဲ့နောက်မှာလက်စိတ်ပစ္စည်းဆိုင်ရှိပါတယ်အဲ့ဒီဆိုင်ကသူများဆိုင်နေနဲ့မတူမနဲ့ဆိုင်နိုင်ကျမအလုတ်သွားချိန်လောက်မှာဆိုင်ခဲနာဘောစည်းတွေထိုင်နေဆိုင်ထဲမှာကျမအဆောင်ကနေထွက်လာပြီဆိုရင်သူကျမနောက်ကစပိန်နဲ့ပါလာတယ်ကျမကိုကြော်တက်ပြီးဆိုင်ခဲနေတခါတလေတိုက်မိမလို့ဖြစ်တတ်သည်သူနဲ့ကျမကစကားမပြောဘူးပဲမြင်နေကြတွေ့နေကြကြတော့ရင်းနှီးတယ်လို့လူလားရှိတယ်စူးလေကအယံဆောင်ရတယ်တခါလေအလုံးနောက်ကြရတဲ့ထိပါပဲကားဆောင်နေရတဲ့အချိန်တွေဆိုအမြဲလည်းလို့ဆိုင်ခဲနေတဲ့အဲ့ဒီလူကြီးကိုကြည့်နေမိပါတယ်သူ့ဘောဆာပစိုးတူတူနဲ့အသားအမဲသည်ကိုကလည်းစားသည်ဆိုင်ကနေကျမတို့အဆောင်ရှိသည်ကိုရလာခွေတယ်နေပူလေအဆောင်မပါမိုးရလည်းအဆောင်မပါနဲ့သူစပိန်ဘောဆာဆင်းသူပစိုးနောက်မှာအကွက်တကွက်စပိန်ကိုရေမတုတ်ခဲ့ဦးထင်ပါတယ်နေတိုင်းသူ့ကိုကြည့်ပြောပြုံးနေရတာလေအလောက်တစ်ခုလိုပါပဲကျခါလေကျမကောင်းမွန်တဲ့တဲ့သည်သူဆိုင်လာမခင်းရင်ကျမလိုက်ရှာနေမိတည်းရဲ့ကိုးနိုင်ကြော်သွားလို့အလုံးနောက်ကြမှာဆိုပြီးပြပြတလေးတိုင်ရယူကကားကိတ်ကိုပြေးလာထက်လာခဲ့တယ်။ဟဲဆိုင်လည်းမဖွင့်သေးဘူး။အဆောင်ပေါ်ပြန်သွားရင်လည်းနောက်ကြနေအောင်ပဲ။ဆိုင်ရှေ့ကချိန်လေးနဲ့ချိန်ထားခဲ့လိုက်ပြောဆိုင်ဘုတ်မှာဖုန်းနံပါတ်ယူနေတော့စူးလေစူးလေဟာကားလည်းလာပြီ။လိုက်မယ်လိုက်မယ်နေအောင်နေအောင်ကားပေါ်ပြေးတက်ကကားပေါ်ရောက်မှာပဲ။ဟယ်လိုဟယ်လိုအကိုဒီနေ့ဆိုင်ပွင့်မှာလားဟုတ်ကဲ့ခဏနေလာမှာပါအလုံးနောက်ကြနေလို့ dryer ဆိုင်ဝါမှာပဲချိန်ထားခဲ့လိုက်တယ်ကြည့်ထားပြီနော်အပြန်ကြဝင်ယူမယ်ကိုဩဟုတ်ကဲ့အဲ့ဆိုဒါပဲနော်ဟုတ်သူ့တန်မာရောက်ကြတဲ့ရဲ့အတန်ရေးသွေးရှိရဲ့ရှင်းလင်းပြတ်သားတယ်ဘီဟောနားထောင်လို့လေတောင်းတယ်အလောက်ကပြန်အကိုမနက်က dryer လေးတွေ့လားဘယ်လောက်ကြလဲကြည့်တော့မကြည့်ရသေးဘူးဟဲဘလောက်ကြာမှလဲခဏပါပဲထိုင်လေထိုင်ကုန်လေးဆွဲယူပေးပါလေဘလို့ဖြစ်သွားလဲမသိဘူးလေဟမ်ဩမေတကယ်မသိတာသုံးနေနဲ့ရက်သွားတာနေမှာဟုတ်ပြီကိုနှမြုံမြုံနဲ့ပြောနေတဲ့ပုံကချစ်စရာတိတ်ကောင်းတော့နဲ့ဖဏတောက်ကနာလာနဲ့ကျူးဖြည့်ပြီးခဏချုပ်လိုက်မိရဲ့သူတွားရကိုဖြုတ်ပြောအဆန်းနေတဲ့အချိန်ဂျမသူ့ကိုငေးကြည့်မိသွားတယ်သူ့မှာမျက်ဝန်းညိုတွေရှိတယ်ပတိုင်းမွေမိုးစိမ်မွေတွေလည်းအများကြီးပဲနှုတ်ခမ်းလေးတွေဟာကွန်စားထားတော့ရဲပြီးစုံနေတယ်စွကျဲအဖြူလေးဝတ်ထားတာမဟုတ်သူ့ရဲ့ရင်ဘက်ကနတ်မောင်လာတွေအမွေးရှိကြီးတွေတောင်အထင်းသာတွေ့နေရသေးရဲ့ရပြီညီမဟမ်ရပြီလို့ဩဟုတ်စမ်းပေးလိုက်မယ်နော်ပြောပြောဆိုဆို dryer ကိုမီးပလက်ပေါက်ထိုးကသူ့ရဲ့စပင်များကိုစမ်းပြနေတယ်ငေးကြည့်နေမိတာဘလောက်တောင်ကြာသွားလဲမသိဘူးညီမညီမရှင့်ရပြီနော်အော်ဟုတ်ဟုတ်ဟုတ်ဟိုကဘယ်လောက်ကြတယ်ရတယ်မပေးနဲ့တော့ဟာမဟုတ်တာရတယ်လို့အော်အဲ့ဆိုလဲပြီးရောကျေးဇူးနော်ဆိုပြီး dryer ကိုသူ့လက်ထဲရယူဟာလှည့်ထွက်လာခဲ့တယ်ဆိုင်ရှေ့အောင်မှာခြေထောက်မှာဖက်နှက်မပါမယ်တတိထားမိပြီဟင်ဖက်နှက်လက်ညှိုးထိုးပြလိုက်တော့ပြုံပြုံကြီးကြည့်နေပုံကအလွန်ပဲနှင်းလွယ်ဖွယ်ရာကောင်းလာပြန်တယ်အခြေချင်းစုံလိုက်ချိန်မှာရှင်နေရအတန်တခုကြားလိုက်ရတယ်ဟုတ်တယ်အဲ့ဒီအကြီးအဲ့ဒီပြုံကြောင့်ကျမရင်ခုန်တက်ခဲ့တယ်သွားလိုက်ဦးမယ်နော်သူကောင်းတာငိမ့်ပြပြောကျမရှက်သွားမှစိုးလို့ထင်တယ်ဘာမှဆက်မပြောပဲပြင်စရာရှိတာဆက်ပြင်နေတယ်ဖနက်ကိုကောက်ယူပြီးတော့စီးတော့မစီးတော့ပဲခြာကနေလဲထွက်လာခဲ့လိုက်တယ်သူကျမကိုကြည့်နေမှလားရှည်နေမှလားလမ်းရဲ့အပူညနေနေကြရဲ့အပူလူတွေရဲ့အကြီးကျမဘာမှမခံစားမိရောပါမေငယ်ရောက်ပြီအေးရေချိုးလိုက်အောင်မေထမင်းခူထားနဲ့လိုက်မယ်ဟမ်မေပဲစားလိုက်တော့ငယ်အပြစ်မှာစားလာတယ်သူဒီနေ့လာကြွရလေဒါနဲ့ပဲတူတူစားလိုက်တာဖုံးဆက်မလို့ပဲငယ်ကကောင်းလေးရှိတယ်သူ့ကောင်းလေးနဲ့တွေ့ရဲ့ရက်တွေဆိုကျမနဲ့အတူထမင်းစားလို့မရှိဘူးအရိခကြာရင်ကျမစိတ်မကောင်းဖြစ်မိရဲ့စိတ်မကောင်းဖြစ်ပါနဲ့မေရဲ့လာပါငယ်စားနေတလားထက်စားလိုက်မယ်နော်ထမင်းစားနေဒီညာလာပြေးဆိုတော့ဝရဏာထွက်တိုင်ကြမလားအေးရေးပြက်ရပြက်တာလောက်ပါဝရဏာတယောက်တည်းဆိုတော့လေမထွက်ချင်ဘူးဟာအေးပါပြီးရောလေခဏနော်ညနေအေးမှာအင်းပါညာကုန်းနိုင်လောက်မလို့လားမသိပါဝရဏာမှာငယ်နဲ့ကျမပဲရှိတော့တယ်ငယ်ပူပူဝါလာတယ်ထင်တယ်သူ့ဘိုက်ခောက်ကလေးကအင်းကြီးနဲ့ဘောင်းမိကြက
အတင်းတူးထနေတော့တာပဲညာခုနိုင်ကျော်ဆိုတော့ပဝဲချက်မှာနင်းငယ်တဲစီလျက်လေနုအေးတွေဟာကျမခန္ဓာကိုယ်ထဲကိုတိုးဝင်အေးဆက်နေတယ်။ဇကားတွေပြောနေရင်အမတ်မထင်လမ်းတွေးလိုက်ရတာတခုကြောင့်ငဲဟမ်ဟိုမှာကြည့်ကြည့်လို့မိယာပိတ်လိုက်ဖွင့်လိုက်နေတော့အော်အဲ့ဒါလက်စစ်ဆိုင်လေးမီးပြက်နေလို့ဖြစ်မှာပေါ့တဲချောက်နေလားလို့ဟဲပေါ့ပေါ့ရှာရှာကျမအလုံးတဲချောက်တဲ့တယ်ငယ်ဟာတဲချောက်ရအောင်ချောက်လို့ကြောက်မှမသိပါကြောက်မနေပါနဲ့မီးဟာဟိုမှာလူနှစ်ယောက်တောင်မှရှိနေတဲ့ဟာဟမ်ကျမပိုလို့ရမယ်မျက်လုံးအပြူသားဖြစ်သွားမိရဲ့အရင်ဆိုင်ကကျမမြင်တွေ့နေရလူတယောက်သာရှိတယ်အခုလူနှစ်ယောက်တဲ့ဟဲ့မီးအဲ့ဒီဆိုင်မှာလူတယောက်ပဲတွေ့ဘူးပါတယ်ငယ်ရဲ့အဲမျက်စိတွေလည်းမကောင်းတော့ဘူးလားမသိဘူးဟာအမကြီးရဲ့အကိုကြီးရဲ့လေနေအောင်ဟဲ့နေအောင်ညင်းခုနေချင်ပါပဲဆိုင်ဟာမီးဖိတ်သွားပြောကျမတို့ရှိတဲ့ဘက်ကိုစပိန်ကလေးရွှေလားလာခဲ့တယ်မျိုးသမီးကအမျိုးသားရဲ့ခါကိုဖက်လဲတွေ့လားအဲ့ဒီမှာတွေ့ပြီလားဟင်ဟာတကယ်ပါပဲမီးရဲ့ငယ်ကတော့ရင်မောနေခဲ့ပြီကျမကတော့တင်းစိတ်သွားခဲ့တယ်တပြေပြေဝေးကွာသွားတဲ့စပိန်လေးကိုငေးကြည့်ရင်းနဲ့ပေါ့မော်နင်းမီအေးချိန်မှတူနဲ့ဖြေးလိုက်မိတယ်ခုတလောလိုင်းကားတွေပေါ်မှာအလူရက်တွေများနေတယ်နော်မီခရူးဆိုင်အောင်တခုခုဆိုကားပေါ်မှာတန်းဆင်းသီလားအင်းမငယ်ငယ်ဟောခရူးဆိုင်မေယာဒီနေ့မတော့ကိုလက်တွေမတည့်ချင်လို့လीဟဲဟုတ်လားစီးကြုံတောက်ထားအောင်ညနေမှာမတတ်တာရင်စီကန်းသွားကြမယ်အပြန်ပါဝယ်ခဲ့ရမလဲဘာစားချင်လဲရတယ်ငယ်စေးတော့ပြီးတော့အိတ်လိုက်မယ်တက်တာသွားမှာပါအင်းမတက်တာအဲ့ဆိုလေသွားတော့မယ်နော်ဟုတ်ဒီဥဆိုင်တော့ငယ်ကားပေါ်မှာအင်းမမီမနှက်စာစားပြီးဝန္ဒနာမှာလမ်းခဏရှောင်ရင်တော့အကူဆိုင်ဘက်ကိုကြည့်မိလိုက်တော့ဆိုင်ရမဖွင့်သေးကျမ်းပြာနေပူနေတယ်ဒါမဲ့ခြေတော့တရားမရွှေ့ပါအကူလာကိုစောင့်ကျင်ပုံရတယ်ခဏကြာကားလမ်းတစ်ဖက်မှာအကူစပိန်နင်းလာတာကိုတွေ့လိုက်ရတယ်ကျမသူ့ကိုကြည့်နေတယ်လို့သူလည်းကျမကိုကြည့်နေတာပါပဲအခုစပိန်နောက်မှာကုန်တင်ကားကြီးတခဏလေးအတွင်းစပိန်ဟာကြိုင်းခွက်တဲကိုတစ်ထက်ချော်သွားတော့ကျမရင်ထဲထိတ်နေလန်သွားမိပါတယ်အခုကစပိန်ကိုပေးချရက်လိုက်ပြီးကျမကိုလမ်းပြုံးပြသေးရအဆောင်ရှိရကွန်းရဆိုင်ထိစပိန်တွန်းလာပြီးကွန်းရဝဲကစပိန်ကလေးပြန်နေသွားတယ်သူပြုံးပြလိုက်တဲ့ချိန်ကျမရင်ထဲကဲနေနေတဲ့လိပ်ပြပေါင်းများစွာဟာတဖန်ပြန်လှူရှာပြန်ဝဲကုန်ကြတယ်အကြောင်းမရှိအကြောင်းရှာဘရန်နာမှာကျမအလုံးရှုပ်နေပြီးစီးတော့ဖို့လဲမင်းနေခဲ့တယ်ကျမလိုပဲသူလဲစာရှေးထွက်ပြီးတော့ဟူဟာရှာဒီဟာရှာနေပါပဲအော်ဒရိုင်ယာဟုတ်ပြီနိုင်ရန်နဲ့တစ်ချက်ထုတ်လိုက်ပါတယ်ပြန်ဖွင့်ကြည့်လိုက်တော့ဆက်ကလဲနေသည်နောက်ထပ်လေးငါးချက်လောက်ဆင့်ကခါပြီးထပ်ထုတ်ပြစ်လိုက်တော့အထက်ကတခုခုပြုတ်သွားတာထင်မရဲ့တဲကြဲကြဲမြင်နေရကျမအပြေးစင်းသွားပြီအကိုပြတ်သွားလို့ဆိုဖီးယားဒရိုင်ယာလေးထောင်ပြလိုက်တော့သူပြုံးသွားတယ်စောင့်ယူသွားမှလားဟုတ်အကိုတမင်ဖြတ်လာတာတော့မဟုတ်ပါဘူးနော်အဲဖြတ်เสียလားအကိုကလေလွယ်တယ်များထင်နေလားထက်တယ်ပေါ့ဟာမဟုတ်ပါဘူးဆိုဟာဟာသူအတန်ထွက်ရွယ်မောသွားတယ်ဆိုတော့ကျမဘယ်လောက်ကြလဲဟွန်းမပေးနဲ့ရတယ်ကျေးဇူးပါကိုပြန်ပြေးထွက်လာခဲ့တယ်နောက်ကိုတချမ်းမှလဲမကြည့်အဆောင်ဝါရောက်မှမေဘာတော့ဝယ်ရလဲဟာဒရိုင်ယာတော့ပြင်တာမေသုံးနေရင်နဲ့ထပ်ပြောရက်သွားလို့ဩအင်းပါလာမေကြိုက်တဲ့တံပေါက်ပါလေဟာချစ်ပြီမွညာတိုင်းလေလို့ကျမနဲ့ငယ်ဟာဝရဏာမှာထွက်စကားပြောဖြစ်ကြတယ်ငယ်မထိုင်လဲကျမတယောက်တည်းပဲသွားထိုင်နေကြတာကျမတို့နှစ်ယောက်ရှိရဖြတ်သွားတဲ့စပေးလေးဟာလေတခါတည်းလေတယောက်တည်းတခါတည်းလေနှစ်ယောက်မျိုးသမီးအမျိုးသားရဲ့ခါကိုတင်းကျက်ကျက်ဖတ်ထားပြောစပိန်ဘုံမှာပါသွားတဲ့နေတွေဆိုကျမရဲ့နေမှာစူးတွေစိုက်နေတယ်လားနာကျင်ခဲရပြန်တယ်ပြန်တန်းနေတဲ့လိပ်ပြငယ်တွေလည်းစူးတွေထိကုန်ကြတယ်စာရေးမယ်ဆိုပြီးတော့အလုပ်လည်းမသွားဘဲခန်းထဲပဲအောင်းနေမိခဲ့တယ်ငယ်ကတော့ကျမအတွက်မနှက်စာလုပ်ပေးပြီးတော့အလုပ်သွားရှာပြီးမနှက်စာစားပြီးဝရဏာကိုထွက်တာလမ်းလျှောက်နေမိတယ်အခုဆိုင်ကိုကြည့်လိုက်တော့အချိန်ဟာ12နာရီကျော်နေပြီဆိုင်ကမဖွင့်သေးပါဟယ်လိုဟယ်လိုအကိုပြည်စည်းဝဲခြင်းလို့လေဆိုင်မဖွင့်သေးရလားဟင်ဟုတ်ခဏနေမှာထွက်လာမှာဘာဝယ်မလို့လဲအရေးကြီးလားအရင်ကြည့်ပါဦးရရဲ့အကိုမီးပလက်ကောင်လေးဝဲခြင်းလို့ပါခဏနေမှာလာခဲ့နော်ဟုတ်ဒါပဲနော်အကိုဟုတ်တိတ်မကြာ
အခုဆိုင်လာဖွင့်နေနာကလိုက်သွားပြီမီးပလက်ကောင်တစ်ခုအော်ခုနဖုန်းဆက်တာမင်းလားဟုတ်ခဏတော့ဆိုင်ဖွင့်အောင်မယ်ဟုတ်ဒရိုင်ယာရောပြတ်သေးလားပြင်းရဲကသူ့မီးရဲ့ဟွန်းမပြတ်တော့ဘူးကိုဒီလိုပဲကျမဟာအကြောင်းမရှိအကြောင်းရှာဈေးဝယ်သွားပြီမီးပလက်ကောင်များလည်းကျမစီမှာပုံအောလို့ပါပဲဝယ်စရာမရှိရင်လေဗရန်ဒါမှာသူ့ကိုထွန်ငေးမောနေမိရဲ့သူဖုန်းနံပါတ်လေးကိုလည်းအမည်မသိပေမဲ့ကွန်တက်ထဲမီးသီးပုံလေးတွေနဲ့မှတ်ထားလိုက်တယ်။ကျမအဲ့နေရာအခုဆိုင်မှာမရှိမဲ့ပစ္စည်းတစ်ခုကိုမေးလိုက်တယ်။အခု Viber သုံးလား။မေးပုံဖို့ပေးလိုက်မယ်။အဲ့ဒါလေးလိုချင်လို့မှာပေးပါလား။ရတယ်မို့လား။အရေးကြီးနေလို့လေ။ပို့လိုက်လေ။သူ့စကားလူရင်းတူရှင်ပြတ်သားလာတယ်။ Hi အခုမေးဝါပစ္စည်းမှထားရလေ။ကြာလေးအကိုဈေးတွေရောစိုက်တွေရောတိကျန်လို့မိဝိုင်းပုံစံနေပို့ထားလိုက်တယ်အကွာဘိုင်ဘာတိတ်မတုံးဖြစ်ဘူးထင်တယ်ကျမစားဖို့ပြီးနေရကြမှာပြန်စားလာတယ်ရှာပေးမယ်ရှာမရရင်တော့သွားပေးမယ်အကောင်ပြောနေရအကိုမစနဲ့နော်ကိုလည်းအကောင်ပြောနေရပါကျေးဇူးပါရှာပေးမယ်ဆိုရင်လေကျမအလုပ်သွားချိန်တိုင်းအကိုအပေါ်မှာတွေ့ရတယ်အလုပ်ပြန်ချိန်တွေမှာလေအကိုဆိုင်ရှာပဲဖျက်လျှောက်ခဲ့မိတာတခါတလေအမျိုးသမီးတဦးကပါအကူနဲ့ရှင်တွဲတွေ့ရတယ်။ထမဲတူစားနေပြီးရရမောမောစကားပြောနေကြတာ။အဲ့ဒီခိုက်တက်လေးဟာအသက်ပါပြောက်သွားနိုင်ပါတယ်။အဲ့ဒီမျိုးသမီးဟာဘာတူလဲ။ရေရရလဲမသိပါ။အကူနဲ့ပါတော်တယ်လဲတိတိကျကျလဲမသိ။ဘာကြောင့်မို့အထူးရှင်းနေရတာလဲ။တစွန်းတစားမှတိတိကျကျသိချင်လာမိရဲ့။အဲ့ဒီနေညာကဝရဏမှာအထူးထိုင်နေရင်လည်းငဲ့ ਉ ငဲ့မေလီလူတယောက်ကိုချစ်မိနေပြီထင်တယ်။ဟဲ့ဘသူလဲရင်မေပြောရင်ငယ်စိတ်ဆိုးမှာလားဘာလို့လဲဘသူမို့လို့လဲရင်မေခုနောက်ပိုင်းဝရဏာကိုထွက်ထွက်ထိုင်ချင်နေရဘာလို့လဲသိလားဟွန်းတတိယထားမိပါတယ်ဒါမဲ့လင်းချင်းခံချင်လို့ပဲထင်တာအဲ့ဒီချိန်မှာစပင်းကလေးဟာကျမတို့ရှိရဘက်ကိုတပြေးပြေးရွှေ့လာခဲ့ပြီသူ့ဘောငယ်မေသူ့ကိုချစ်မိနေပြီထင်တယ်ဟာမေရဲ့ငါလာနာမနေပါနဲ့ရုတ်တိကြီးနဲ့တော်စမ်းပါဟာမဟုတ်ဘူးငယ်မေတကယ်ပြောနေတာမေသူ့ဖုန်းနံပါတ်ကိုသိတယ်ဖိုင်ဘာမှလည်းစကားပြောဘူးတယ်အကြောင်းမရှိပဲလဲသူ့ဆိုင်ကိုဈေးသွားဝယ်ဝယ်နေမိတာငယ်ရဲ့မီးပလက်ကောင်းတွေလေမယုံမနှောက်ဆန်းတဲ့မီးရဲ့ခန္ဓာပြေးဝင်ပြောမီးပလက်ကောင်းတွေနဲ့ခေါင်းအောက်ကစာအုပ်ကလေးယူတာဒီမှာကြည့်ငယ်မေမညာ ਉ မလုပ်ပါနဲ့သူ့မှာမိမရှိရဲ့ထင်တယ်မေနာကျင်ရလိမ့်မယ်သူ့ကိုလွတ်လွတ်ဆိုရင်တော့တော်သေးရဲ့အခုအပါမှန်မသိပြော့သူကမေးကြိုက်တဲ့ပုံစံမဟုတ်ဘူးလေဒီလောက်တာဒီလန်နေရဟောင်းအခြေကပိုင်းခြားကန့်သက်ထားလို့မရတာငယ်သူ့မှာမျိုးသမီးရှိနေမယ်ဆိုရင်တော့ဒီချက်ကိုမေးတက်မယ်လို့ယူခဲ့တာမဟုတ်ဘူးလေနှလုံးသားရဲ့ဆေးရအတိုင်းပဲချစ်ခဲ့တာချစ်မိသွားခဲ့တာပြဿနာတွေဖြစ်လာရင်မေးအရှက်ရဒုက္ခရောက်လိမ့်မယ်တတိတွေမရှိစမ်းပါနဲ့ရှေ့ဆက်မတူနဲ့အောင်အရင်ဆုံးသိချအောင်လေ့လာကြမယ်လीနော်ကြောင်နေလေရှေးဆက်တူးမိတာရုံးလေနေလေဆိုတာတွေကအချစ်ရဲ့သဘောတရားတွေပဲလေအကွဲလာတဲ့နှလုံးသားနဲ့တူညက်ရည်ကြိုင်တဲ့အတန်တွေဟာတင်ဝင်သွားခဲ့တယ်။နှစ်ယောက်လုံးတိတ်ဆိတ်လျက်မငုံပါနဲ့မေးရဲ့။ကျမနူရောအိရတဲ့ကျမအိနေတာကိုငဲထန်ကြည့်နေပုံရတယ်။ဟမ်။ငဲအလုံးမတော်လား။ဟမ်။စိတ်မပါလို့မေး။ငဲစဉ်းစားနေတာ။အဆောင်ပြောင်းမလားလို့။ကျမထားထိုင်လိုက်ပြီ။ဘာလို့လဲငယ်ညငယ်အိမ်မပြောဘူးစားအုပ်ကိုဆက်ဖက်လိုက်တယ်တကယ်ပါမင်းကိုမနာကျင်စေချင်ဘူးညရင်မကြစေချင်ဘူးမင်းလိုမိန်းကလေးကကြိုက်တဲ့ကောင်ကိုရွေးယူလို့ရပါတယ်ပြီးတော့သူကမင်းကြိုက်တဲ့ပုံစံလည်းမဟုတ်ဘဲနဲ့ဟုတ်ပါတယ်ဒါမဲ့မင်းစိတ်ထဲမှာသူ့မှာတတိတရာရှိနေတာသူ့မှာဆွဲလန်းနေတာငယ်ရဲ့အဲကြောင့်ပြောတာအဆောင်ပြောင်းမယ်လို့မြင်နေရရင်ပူဆွဲလန်းသွားလိမ့်မယ်ဘာမှမဆခင်ဘာမှမဖြစ်ခင်တော့မေဒီလောက်နာနာချင်းချင်းဖြစ်နေရတာငယ်ကြီးကြာရတာတကယ်ငယ်တို့ထင်တယ်လို့သားအမျိုးသမီးရှိတယ်ဆိုသွားပြီမေသူ့ကိုချစ်နေပြီပျော်ငယ်ပြောဘူးရဲ့လေအချက်အပျော်ရွှင်မှုနာကျင်မှုဝေးကွာမှုတွေနဲ့ဒွန်းတွဲနေတာဆိုမဟုတ်ဘူးမေတော်ဝါတော့ငယ်ရဲ့ဒီနေ့အပြင်သွားအောင်လीနော်ငယ်သွားချင်လို့လားစိတ်ပြေလက်ပြောက်ပါမင်္ဂူပါနေတော့ငယ်ရဲ့ရဲ့ညာတုတ်ကချက်ချင်းစကားကိုဖြတ်ပြောပြန်တယ်။မင်းကိုလိုက်နေတဲ့လူတွေရှိရဲ့လေ။အစဉ်ပြေမဲ့တယောက်ယောက်ကိုတွေးကြည့်ပါလား။အပြင်းပြေလက်ခံစကားပြောကြည့်ပါလား။
ဟမ်ကိုစိတ်ပျော်ဖို့တက်ခုတယ်နဲ့သူများကိုမကစားချင်မအောင်ငယ်ရဲ့မဟုတ်ဘူးလေမေရဲ့ငယ်ပြောတာကတော်ပါတော့ငယ်မေကိုအဲ့လိုတွေအတင်းကြပြောနေတာမေတကယ်မကြိုက်တော့မေငယ်ကိုအဲ့လိုတခါမှမပြောဘူးနော်မဟုတ်ပါဘူးငယ်ရဲ့အဲ့ဒါဟိုကောင်ကြောင့်ဒင်းမွေလို့ငယ်အဲ့လိုတွေမပြောပါဘူးကွာပြောချင်မေကိုပြောပါသူကအေးဆေးပဲကိုကပဲကိုနှလုံးသားပဲဖြစ်နေတာငယ်ရဲ့နေရာလုံးကရင်ပေါ်ကြောခိုင်းကငုံမိကြပြန်တယ်အဲ့ဒီနောက်ငယ်ကအကူဆိုင်ရှိရတော့ဖြတ်မသွားတော့ဘူးကျမမေးပြဖို့ရသူ့ရဲ့အတီပေါင်းများစွာနဲ့မေးဆက်ပေးရဲ့ကျမတော့အကူပဲတရားနေခဲ့တာတစားတစားအကူနဲ့ကျမဟာစကားတွေပြောဖြစ်ခဲ့ကြတယ်တခါတလေဖုန်းခေါ်ရင်တနေ့တစ်ခါမကနှစ်ခါမကပြောနေရင်လည်းဝယ်သူလာလို့ချလိုက်ရပြန်ခေါ်ရနေပါပဲဘာမှထရေထူထူတယောက်ကိုတယောက်အပြောကြပေမဲ့သူဖုန်းဆက်တယ်ကိုင်းတယ်တခါလေကျမဆက်တယ်တယောက်အကြောင်းတယောက်ပြောတယ်ဒီလောက်ပါပဲအရင်ညကအခုစီကဖုန်းဝင်လာတယ်ငယ်သေးမှဆိုလို့ဝရဏာမှာဖုန်းထွက်ပြောတယ်ဒါပေမဲ့ငယ်ကြီးနေပုံကအခုဆိုရာတိနေနေပုံရပါတယ်အရင်ညမှာတိတိကျကျအခုနှုတ်ကထွက်လာတဲ့စကားကကိုယ်တက်ဘလောက်ရှိပြီထင်လဲ28 29ဟင်ဟုတ်လား34နှစ်ကျော်35နှစ်တည်းဝင်နေပြီကွာပြောမင်းသိချင်လဲသိလိမ့်မယ်မသိရသေးရင်လည်းအခုပြောပြမယ်ကို့မှာအမျိုးသမီးရှိတယ်အိမ်တော်တက်တန်းက10နှစ်ကျော်ပြီလေနားရဲခါလာတယ်ခေါင်းနဲ့ဘူးထုတ်သွားပြီအခုပါဆက်ပြောမလဲကျွန်မမကြားရတော့ပါရှင်တယ်မိများထားလောင်တော့မယ်လားငါမားပြီငါမားပြီဆိုရင်အုံနောက်ကတရိပ်ပေးတယ်ရှင်မတရားဆုညာတန်များရောတွေးနေကြတယ်ညာရဲ့တိတ်ဆိတ်အေးဆက်မှုတွေတောင်ကျမရဲ့နေကအပူတန်ဆူညာတန်တွေကိုလမ်းမမသွားနိုင်ခဲ့နှုတ်ခမ်းကိုလက်နဲ့ပိတ်ကညဲ့ရီများကြရင်လည်းအမောင်တွေရှိုက်တန်သေးသေးသာထွက်ပေါ်နေခဲ့တယ်။တညာလုံးဝရဏာမှာထိုင်နေခဲ့ပြီးတော့မနက်လေးတိုင်းမှာငဲ့အတွက်ထမင်းတို့ထားလုပ်ပြီးချင်းဟမ်အစော်ရီနိုးနေရလားမေး။ဟုတ်လို့လားမေးရဲ့ညာရီကမအိပ်တာလားယင်။မျက်ကွင်းနဲ့လည်းညို့လို့မဟုတ်ပါဘူးအိပ်ပါတယ်။စိတ်ကူးပေါက်တာနဲ့ငဲ့အတွက်ထမင်းတို့ထားလုပ်ပြီးနေရအမကျေးဇူးတော်မေငယ်ရေထိုးမယ်ခဏနေတော့ဝရဏဆောင်ကိုယူလာပြီပြောတော့အိတ်တယ်ဆိုအမအိတ်လိုက်တာမေဩဟုတ်တယ်ဆိုဆောင်ယူပြောအဲ့ဒီမှာပဲအိတ်လိုက်တာတရေကြောက်တက်တဲ့လူဟာအဲ့ဒီမှာအိတ်တယ်ဘယ်တော့အဲ့လိုအိတ်ဘူးလို့လဲမညာပါနဲ့မေရမေအိတ်မရလို့ပါမရလေကွာထားပါငယ်ရလာမနှက်စားစားတော့အလုသွားတဲ့ဒီငယ်မျက်နှာမကောင်းနှုတ်လည်းအဆက်မသွားဘူးကိုနိုင်လောက်ကြကျမအလုသွားဖို့ပြင်ဆင်ပြီးအိမ်ကအထွန်းသတိကပ်ခဲ့တယ်အကူကအမျိုးသမီးရှိတယ်အမျိုးသမီးရှိတယ်ဆိုပြောပေါ့ကားကိတ်မှာကားဆောင်ရင်နဲ့တစ်ချက်တစ်ချက်အကူခိုးကြည့်နေမိပြန်တယ်အကူလည်းကျမကိုကြည့်နေရမို့အကြည့်ချင်းစုံသွားချိန်မှာတောင်းနေတဲ့ဘဲနုဘူတောင်းအုံးမလားဆိုရင်ပုံစံနဲ့မြောက်ပြတော့ကျမကခေါင်းရမ်းပြလိုက်ပါတယ်နေရောညပါအုံနောက်နဲ့နှလုံးသားဟာအပြိုင်ဆုံးဖြတ်နေရပြီတတိတရားထားလိုက်ပြက်စီးသွားလိုက်နဲ့ကျမပြန်များနေခဲ့ရတယ်အကိုအင်းလို့မထူနဲ့ဗျာလို့ထူအကိုဗျာမေတို့အခုလို့ပြောနေဖို့မသင့်တော်ဟုထင်နေနော်အကိုမျိုးသမီးမရှိဘူးလားမရှိတဲ့အချိန်ဆက်တာပေါ့ကွာအကိုဆိုင်ကနေမင်းကိုမြင်ရလားမြင်ရတယ်ကိုအမြဲလန်းလန်းကြည့်တယ်မင်းလည်းကိုကိုကြည့်မယ်လို့ကိုထင်တယ်မညာပါဘူးမေးလောက်ကအချိန်ပိုင်းစင်နာရနေ3နာရီထိပဲဆိုတော့ဝရဏာမှာထိုင်နေရင်လည်းအခုမြင်နေရတယ်။ဘာရမဟုတ်ဘူး။ထိုင်ကိုကြည့်နေဖြစ်တာ။ဆိုပြောပွန့်ပွန့်လင်လင်ဝန်ခံလိုက်ပါတယ်။စကားပြောနေကြရင်လည်းအခုကလုံခဲ့တဲ့10နှစ်တုန်းကမင်းပဲရောက်နေကြရလေ။တခါလေမင်းကိုကိုတရိရတယ်။ဒါပေမဲ့မင်းကိုနစ်နာပါစီထိခိုက်ပါစီဆိုတဲ့ရည်ရချက်မရှိဘူး။ဘာကြောင့်ကြည့်မိနေရလဲ။ဘာကြောင့်တရိရနေလဲကိုမသိဘူး။အကူစကားဆုံးမှာနှစ်ယောက်လုံးတိတ်ဆိတ်လို့အကူနဲ့ကျမဖုန်းပြောတဲ့အချိန်တွေဟာည12နာရီတနာရီတခါတလေ2နာရီထိကျမအေးအေးမတ်တဲ့သူမို့ညာဘက်စော်ကြီးအိတ်တက်တယ်အကူစီကစာဝင်တဲ့ကြားရင်တရေလေနူစိတ်မှာရွှင်လန်းနေရောကျမရဲ့အေးကောင်းတဲ့အချိန်တွေကိုအကူအတန်နဲ့လဲခဲ့တယ်မင်းအပြစ်မှာအရန်အေးတယ်အထဲဝင်ပြောပါလားရတယ်ငယ်အကူမှပြောစရာရှိလားယင်ကျမအမေးရဲ့အဆုံးအခြေဆိုတာမပြောလဲသိနိုင်တယ်တဲ့ဒါမဲ့ကျမစကားမဆက်ခင်မှာပဲအကူကကိုမင်းကိုချစ်တယ်တကယ်အရန်ချစ်တယ်မင်း
အသင်ဟာအစောအထည်ပို့တိုးသွားတယ်။ဘာလို့တိုးတိုးလေးပြောရလဲကူ။အဲ့လိုတိုးပြီးပြောရင်ရင်ထဲပိုရောက်တယ်တဲ့။တစ်ချက်ပြောလိုက်မိတယ်။ရင်ထဲလည်းနှွေးထွေးသွားပါတယ်။တီစာရီဟာဖြူစင်ပါတယ်လို့ကူပြောမထွက်ပါဘူး။ဒါပေမဲ့မင်းကိုမနာကျင်စေချင်ဘူး။ဒါတော့ယုံပါပြောမင်းချစ်ချစ်မချစ်ချစ်ကိုယ့်နှလုံးသားထဲမှာမင်းကိုသိတဲ့အထိချက်သွားမှာပဲဘယ်လိုများပြောလိုက်တယ်လဲကိုရဲ့ချက်တာပေါ့မင်းသိချက်တာပေါ့ဒီချိန်မှာအချစ်ကိုချက်တယ်လို့ကျမအယူသားဆုံးဖွင့်ပြောခဲ့တယ်။ဘာစည်းပါပေါင်းထဲမှာအချစ်ကိုမတိုင်းထွာခဲ့ဘာအမိမလည်းမတက်ခဲ့ဘူးကိုမင်းပေါ့မတရားရကြနေမလားဘာလို့လဲကိုကိုမင်းကိုဒီတိုင်းလေးပဲရှေ့စေချင်တယ်ကျမပွန့်ပွန့်လင်းလင်းပဲပြန်ပြောလိုက်တယ်ကိုတကယ်လည်းချစ်တယ်။ကိုကလည်းပြန်သဘောကျနိုင်တယ်။ဘဝကိုဖူဖူလောင်လောင်ထားနိုင်တယ်။ယူရမှာပဲကို။မဖြစ်နိုင်တဲ့တစုံတရာကိုရင်ထဲမှာထားပြီးတော့လွှမ်းမယ်။ဖြစ်နိုင်တဲ့တစုံတရာကိုအနားမှာထားပြီးပါရမီဖြည့်မယ်။ဘဝတွေဟာဒီလိုပဲရှင်သန်ကြရတာမဟုတ်ဘူးလားအကူရဲ့။မင်းအစဉ်ပြင်ကိုကျင်းတတ်ပါတယ်။ပြောအောင်နေပါကလေးရဲ့။ကိုကတော့မင်းကိုအမြဲတရနေမှာ။ပြီးတော့ဆက်ချက်နေမှာပါ။အသက်ရှူတမ်းများရက်တဲ့နဲ့ထားအောင်မွန်ကြက်ခဲ့ရတယ်။ညရီတွေပါပြန့်ပေါ်ကြဆင်းလာပြီ။ကျမသိလိုက်တယ်။အချစ်ဆိုတာဒီများလောက်နာကျင်ရတယ်။အဲ့ဒီနေရာအကူနီညိုရောင်လေးဝှက်ထားတယ်။အကူနဲ့တိတ်လိုက်တာပဲ။ကိုဒီနေ့တိုင်ငယ်ချင်းတွေအိမ်သွားအိမ်မှလို့အကူစီကစာဝင်လာတယ်။တောင်းမဲ့စားမဲ့ပေါ့။ဟုတ်တာပေါ့ဗျာ။စိုင်သေးမြော့ကျမရှီဟာသူ့စပင်းကလေးဖြတ်သွားတယ်။ကျမကိုကြောက်ခံပြီးတော့တဖြည်းဖြည်းဝေးခွာသွားတယ်။ပြီးတော့ပြောက်ကွယ်သွားတယ်။တချက်ကလေးမှာပြန်လဲမကြည့်ကိုရောက်ပြီရှော့တော့နော်သုံးခွက်တည်းတော့မှာဟုတ်ပါပြီမင်းတို့တရားနေရလားရတာပေါ့ရလို့လိုင်းခဏခဏတက်လာတာစောစောလေးနှားယူအောင်အကူဟုတ်ကဲ့ပါဖုန်ပြောချိန်တွေဟာညပိုင်းနေမို့အကူအားရချိန်ကိုပဲစောင့်ရတယ်အေးလေးပြန်တခါတလေဖုန်းတွေလှုပ်ကြတဲ့အထိအကူလည်းခက်ခက်ခဲခဲကျမကိုဆက်သွယ်ရဖို့စူးစမ်းနေရမှာလေကျမတွေးမိခဲ့တယ်ကျမကိုယ်တိုင်ကိုကြတော့လည်းမခေါ်ရဲအကိုစီဟာဖုန်းအဝင်စာအဝင်သာစောင့်မျှော်ကြရတယ်။နောင်နေမနဲ့မုံကုတ်ကုတ်နဲ့မျက်နှာကြီးတင်းမပြောဆိုင်ဖွဲ့နေတာကိုတွေ့လိုက်ရတယ်။ကျမဝရဏာကနေဖုန်းလေးထောင်ပြီးလိုင်းတက်ဖို့အချက်ပြလိုက်တော့အကိုဘာဖြစ်နေရလဲ။မျက်နှာကြီးကတင်းမပြောအေးရင်မဝလို့လေ။သူ့အဖေကသိချစ်စရာကောင်းလို့နဲ့အကိုဗျာမေမွေးနေကိုမှတ်မိလား1988နှစ်လပိုင်းစနေရနေ့မစင်းစောင်းမတွေ့ဝေပဲခုနှစ်တခုကိုသူချက်ချင်းပဲရွတ်ပြတော့ကျမအံ့ဩသွားခဲ့တယ်။ကျမအခုကိုတခါပဲပြောဖို့ပြင်မယ်။အခုအလွတ်ရနေခဲ့တယ်။ကိုမွေးနေရတာမှမနှဲစဉ်းစားရတဲ့အမျိုးသားဟာကျမမွေးနေရတော့အလွတ်ရနေတယ်။နေ့ရက်တိုင်းမှာအုံနောက်နဲ့နှလုံးသားအချိန်ပြည့်လွန်ဆွဲနေကြတယ်။ကျမနောက်ကအခုမင်းနဲ့စကားမပြောဘဲနေနိုင်လား။နေနိုင်နေလိုက်ပါတော့လားယင်။မနေနိုင်လို့ပေါ့ကွာ။မနေနိုင်လို့ပေါ့။တင်ဝင်သွားတဲ့သူ့တန်ဟာကြေကွယ်လန်စုတ်ဖွဲရာကောင်းနေတယ်။နှစ်ယောက်သာတေးစိတ်သွားပြောအတော်ကြမှာကိုမင်းစကားကိုနားထောင်နေနော်။မင်းမြင်တယ်ကြားတယ်မလား။မသိချင်ရောက်ဆောင်ပြီးတော့ကျမဘာတွေလဲယင်။ဟာကိုစပင်းကိုရေတုပ်ပြောစီးရလေ။နေဘူးဘူးမိုးရွာရွာအဆောင်ပါတယ်လေ။ကွန်လဲလျှော့စားတယ်။စိုင်းလဲအစောကြီးတိတ်နေကွာ။မင်းမတွေ့ဘူးလား။အဲ့ဒါဘာဖြစ်လို့လဲကို။အထူးစားမှမဟုတ်ပဲ။အခုတည်းကောင်းတာပဲဟောင်း။အဲ့ဒါမင်းစကားကိုနားထောင်တာလေမင်းကိုစိတ်ထဲရှိနေတာလေကွာမေးသိပါတယ်စားလိုက်တာပါကိုရဲ့မင်းတော့အိတ်တော့နော်ဖုန်းပြောပြီးကျမအိတ်ရတဲ့ဝင်းချိန်မှာငယ်နင်းနင်းချာချာအိတ်ပြော်နေခဲ့ပြီငယ်ပချိုင်လေးမမြင်ရတာတောင်ရဲတော်ကြခဲ့ပြီညာ12နှစ်ကျော်မှအိတ်ဖြစ်လာတဲ့ကျမကမနဲ့ငယ်ပဲအချိန်အလုသွားလဲမသိရောကျမအလုချိန်တာမှာကျမအလုရပြေးဝင်နေခဲ့ရတယ်ငယ်ပြန်လာရင်စားဖို့ထမင်းကြိုကူပေးထားမိရဲ့အရင်လိုထမင်းလက်ဆုံမစားဖြစ်တော့အခုစီအားစားဒါမှမဟုတ်ဖုန်းဝင်လာတဲ့အခါချက်ချင်းပြန်ပြောရမှာမဟုတ်ရင်တော့သူမအားမဆိုးလို့အလုပ်တွေကိုကျွလို့ထားပြန်တယ်ဒါမဲ့လေငယ်ကအရာရာကိုနားလည်ပြီးခဲ့ပါတယ်မေထားတော့လေဒီနေ့မေးကြိုက်တဲ့အုံနှုတ်ခောက်ဆဲချက်ထားပြီးရဲ့အများကြီးစားနော်ကောင်မလေးပိန်သွားလိုက်တာဆိုပြော့ကျမစပင်းနေကိုတတ်တင်ပြီးဟာငယ်မေးကိုဘလောက်ချက်ဘလောက်ခင်လဲဆိုတာမေးသိရမို့လား။မေးသိပါရဲ့။ငယ်ဘလောက်ဆိုးရဲဆိုရာရောသိတယ်မလား။မေးကိုအရှဲရစေတဲ့နေ့ငယ်သူ့ကိုတတ်မှာ။ငယ်မေးကိုမနာကျင်စေချင်ဘူး။တခုတော့အမြတ်တရီထားပါ။အ
အချက်ဟာနေရာတိုင်းအသုံးမဝင်ဘူးအချက်မှာတတိရှိရမယ်အယုံမလွယ်နဲ့မေးအလုပ်သွားရမယ်နော်ငယ်ကတန်ဖိုးရှိတဲ့စကားများစွာကိုပြောသွားတယ်ငယ်သူကောင်လေးနဲ့ပြက်သွားပြီလို့ပြောတော့ကစမနေသိပ်ဖို့မအားခဲ့ပါအခုနဲ့ဖုန်းပြောနေခဲ့တယ်တောင်းမှန်ပါတယ်ငယ်ရယ်အခုဗျာမေးလက်ဆောင်ပေးရင်အခုလက်ခံပါလားတသက်လုံးအနားမှာထားမှာပေါ့အခုနားထောင်စေချင်တဲ့တချင်တွေရှိတယ်နားထောင်မလားပြောလေဘယ်သချင်းလဲ Only love can hurt like that အညာကအခုနားထောင်စေချင်တဲ့တချင်တွေအကုန်လင့်ချပြောပို့ပြီးလိုက်တယ်ဆက်လေးပုတ်အခုဟုတ်ကဲ့ပါဗျာတေချာနားထောင်နိုင်မယ်နော်ညရီမှာကျမဟာကိုထက်အသက်10နှစ်မြောက်ကြီးတဲ့အမျိုးသားကိုအချင်းသာဆိုရင်ပုံမြင်ဇာတ်လမ်းတွေအကြောင်းပြောပြနေခဲ့တည်းဟာအကိုဗျာနားမငြိဘူးလားမငြိပါဘူးချစ်စရာလေးဟောင်းအတားဆွဲဆောင်မှုရှိတယ်တိတိတတလေးဩညောက်ပြီအကိုကတကယ်ပြောတာဖုန်းမချချင်လောက်ပဲဆိုကမှအချိန်ကိုကြည့်မိလိုက်တယ်အကိုမေးပြန်ခေါ်ပြရမလားနှစ်နာရီကျော်နေပြီဖုန်းပြောတာအကိုဘေးရီကုန်မအောင်မယ်လေရတယ်ကုန်ပါစီပေါ့ဟာအကိုကလည်းဘယ်ဟုတ်မလဲမေးပြန်ခေါ်ပါမယ်ရပါတယ်ဆိုအမအဲ့ဒါဆိုလေဟိုဟာလေတခုမေးလို့ရမလားဟင်။မေးလေ။ကွန်းပါလို့စားရလဲ။ရောရရလိမ့်မယ်။မစားပါနဲ့လား။ပြင်းလို့လေဝါနေတာ။ဝါရတာကအရသာရှိလို့။ဒါမဲ့ကွာမင်းအနားမှာရှင့်နေ။မင်းနှုတ်ခမ်းလေးပြောင်းနှမ်းမှာပေါ့။ဟာအကူကလေ။အိတ်တော့နော်။တနေ့လုံးပင်ပန်းထားရတယ်။ဒါမဲ့လား။လေဒါပဲပေါ့။ဘာမှပြောစရာမရှိတော့ဘူးလား။ပြောစရာတော့ရှိပါတယ်ဒါမဲ့အကူကကွန်းသူ့ဘက်ကထားရက်လိုက်တန်းလမ်းလျှောက်တန်းရေခက်လိုက်တန်းပလုတ်ကျင်းတန်းကျမအားရပါရရင်မောလိုက်မိတယ်ရပြီငါချစ်တဲ့ကိုဖုန်းပြောပြီးပြီးသွားပြီမဲ့ကျမအဲ့လို့မပြောခဲ့ပါအတွေးများစွာရှုပ်ရှုပ်ထွေထွေတွေးနေမိတယ်အကူကမိမရှိတယ်ကျမလွတ်လွတ်ဘသူမှမသိပါဘဲခိုးပြောဆက်တွေ့နေခဲ့ကြတယ်ဖားပြန်ရရောက်နေပြီကံငါးပါးတွေကတပားကိုလည်းကျွန်းလို့နေမိခဲ့ပြီလားဟာငါဖောက်ပြန်နေရမှာမဟုတ်ပဲစကားလေးပဲပြောနေမိတာ哦ဒါမဲ့နင်းကိုနင်းသိရလိမ့်မင်းသိရလေငါသူ့ကိုချစ်နေမိရလေဘာဖြစ်လဲဘသူကယူဆိုင်ရမှာလဲကိုကနင်းကိုယူမှာမို့လို့လားယူမှာပေါ့ကိုကငါ့ကိုဒီလောက်ချစ်တာနင်းကရောယူမှာလားဘာတွေဖြစ်လာမလဲမတွေးတော့ဘူးလားဘာမှမမောနေရလဲဘာမှမမောပါဘူးငါချစ်မိနေလို့ပါငါချစ်မိနေလို့ပါဟာဒီနာပဝင်းကျင်ကြီးတိသွားရင်နင်တို့အဆက်ကွဲပြီနင်နေမဟုတ်ဘူးငယ်ပါသူများထံတရွေးခွက်တဲမှာတယောက်တည်းမိကုံးပေါင်းများစွာမင်းဖြည့်ရင်နဲ့ငိုရင်ရင်ထဲစူးအောင်လာပါတယ်ဝရဏာမှာဝုန်းကနေပြစ်လဲသွားပြီးတော့ထိုင်ရဲ့သားဆက်ငုံနေပြီပြန်နေဟဲမေသူကဘာပြောလို့လဲမေဟမ်ဘာပြောလို့လဲသူကပုံမှန်ပါပဲမေကမေနာကန်မေတွေးကြည့်မိတာငဲတိလားမေအခုချစ်ရုံတင်မဟုတ်ဘူးသူ့မျက်လုံးသူ့အတန်းသူ့ဟန်တွေပါမေဆွဲလဲယူသွင်းနေပြီဆိုတာပြောပြောဆက်ငုံနေပြန်ပါတယ်ငဲကတော့တိတ်ဆိတ်လျက်မနဲ့စော်ရီတကားခောက်တန်ကြားလိုက်ရပါတယ်ငဲထားဖွင့်ပေးလိုက်တော့အဆောင်ရှင်ကညကဘာဖြစ်တာလဲသမီးတို့ဩဟိုကမေနေမကောင်းလို့မူလဲတာအန်ဒီခုနားနေတယ်ဩဟုတ်လားတက်တာရဲ့လားအိပ်ပျော့နေရဲ့အန်ဒီအော်အေးပါဘာများဖြစ်တာလဲလို့အန်ဒီကဂယူးဆိုင်လိုက်အောင်တငယ်ချင်းကိုဟုတ်အန်ဒီငဲကိုအားနာမိတယ်ကျေးဇူးပါပဲငဲရဲ့အကိုဗျာမေပြောစရာရှိတယ်ပြောလေကလေးအကွာလူကြီးတယောက်နေနဲ့မေထက်အမှန်ကိုပို့တွေးပြောပြောတတ်မှာပါအဲ့ဒါကြောင့်မေကိုဘယ်လိုနေရမလဲဆိုတာပြောပြပြီးပါလားဟင်မေအကိုနဲ့အခုလိုစကားတွေပြောနေတာမသိမှန်သိပါတယ်ဒါမဲ့နေလဲမနေနိုင်ဘူးအကိုရဲ့အရန်ချစ်တယ်ပြောအခုပေးနာအမျိုးသမီးဟာမေပဲဖြစ်စေချင်တယ်။အုံနောက်နဲ့ဆိုရင်တော့မင်းကိုနဲ့အဝေးဆုံးမှနေတဲ့နယ်။ဒီစားကိုအခုဘယ်လိုပြောထွက်ခဲ့တယ်လဲမသိ။စိတ်ထဲကတွေးနေမိခဲ့တယ်။ပြောထွက်လိုက်တာကိုရဲ့။ကိုကမင်းကိုပဲစိတ်ပူတာ။အပြူတယ်လေးကိုကြောင့်အယောင်နေဆုံးအပြောခံရမှာကိုတကယ်မလို့ချင်ဘူး။နှလုံးသားနဲ့နှလုံးသားနဲ့ပဲပြောပြပါလားကိုရဲ့။နှလုံးသားနဲ့ပြောရရင်ဒီတိုင်းလေးပဲကိုနေသွားချင်တယ်။မင်းစိတ်ညစ်ရင်ရင်လာဖွင့်အကူကြီးတောင်းကိုရှိနေမယ်ဝေးလည်းမဝေးချင်ဘူးကွာတကယ်ပါ
မြဲမြဲနုံနုံနဲ့မထီရဲ့မကန်ရဲ့ကိုမင်းကိုတကယ်ချက်တာအချိန်လေးတခုကြောင့်အတူတူရှိလာခဲ့ကြရမယ်ဆိုရင်ပူကောင်းတာပေါ့ဒါရီဟာကို့အထင်မြင်ပါမင်းစိတ်ထိုက်ဆုံးဖြတ်နိုင်ပါတယ်မင်းအတွက်ကိုလက်ခံပါပါကျေးဇူးပါကိုပြောလဲစားဖုန်းကိုချပြလိုက်တယ်ကျမသိလိုက်ရပြီအကူကကျမကိုဆုံးရှုံးအောင်မကြောက်သွေးအေးလို့နေချင်းရင်ပန်းဆိုင်ချင်ကြတဲ့လူတွေကြီးပဲမဟုတ်လားအကူအခုအကူဟာတော်ပါပြီစံမတွေးပါနဲ့တော့မင်းရဲ့တော်ပါတော့ကိုကိုကိုတတိပေးလိုက်ပြောအုံနောက်ကအလေးသာနေပြန်တယ်ကျမတို့စကားမပြောဖြစ်ကြတော့ကျမဆိုင်ရှိရတာမှဖြတ်မလျှောက်တော့ရန်နာလည်းမထွက်တော့ခန်းထဲသာသခြင်းနားထောင်ပြောထိုင်ငင်းတီဝေနေခဲ့တယ်အကူကပေါ့ပြက်ပြက်ဆန်လွန်းလာတယ်ကျမတို့တကယ်မချစ်ဘူးလို့ထင်ရတယ်ထမ်းမကြည့်တော့ဘူးဆိုပြီးတကားဖိတ်ထားတော့ညာလေးချောင်းကြည့်နေမိပြန်တယ်လိုင်းပေါ်တက်လာမလားလို့လည်းစောင့်နေခဲ့မိရဲ့အကူလည်းကျမစာပို့ကိုစောင့်နေရထင်တယ်အဲ့ဒီနောက်အမြင်ဖြစ်နေတယ်ဒါမဲ့တယောက်ကိုတယောက်စာမပို့ခဲ့ကြအဲ့ဒီနေ့ကကိုတယောက်တည်းပဲဆိုင်မှာဒါမဲ့အကူကျမကိုဖုန်းမခေါ်စာလည်းမပို့ညနေ9နာရီလောက်မှာမင်းကန်ကောင်းပါစီကွာလမ်းနဲ့ကလေးရယ်ဆိုပြီးတော့စာဝင်လာတယ်ကျမတော့စာမပြန်ဖြစ်ခဲ့အဲ့ဒီနေ့ကအကူညာ9နာရီခွဲကျော်တဲ့ဒီဆိုင်မသိမ့်သေးဘူးအလိုရဲ့တခိုးတွေပေါများနေရတဲ့အထက်ဆိုင်ကိုတယောက်တည်းလာပြောစောစောမသိမှုလို့စိတ်ထဲကတွေးပြောစိတ်ပူနေမိသည်ရဲ့အခုလို့စိတ်ပူရတဲ့ညာမျိုးတွေဆိုကျမကဝရဏနာမှာအမီးပွင့်ပြောမတ်တက်ထွက်ရက်နေခဲ့တာအခုဆိုင်သိမ်းပြီးထွက်သွားမှစိတ်ပူရတာတတ်တာအခုလည်းစကားမပြောပေမဲ့စိတ်ပူမိရမို့ဝရဏနာမှာတကားဖွင့်ပြီးမတ်တက်ရက်ဆောင်နေပြီးခဲ့တယ်အမောင်ထဲမှာဆိုပေမဲ့မျက်ဝန်းညိုတွေကိုအထင်းသားမြင်နေရတာသူ့မျက်လုံးတွေမှာသူ့နှလုံးသားတွေနှာကျင်နေကြောင်ဖော်ပြနေတယ်ဆိုင်ကိုချက်ချင်းသိန်းကစပင်းကလေးတစ်ပြေးပြေးကျမရှိရာရွှေ့လာပြန်တယ်ကျမကြောပေးလို့နေလိုက်မိတော့တယ်သွားပါတော့အကိုရဲ့နောက်နေ့ငယ်မေးဆက်ပေးထားခဲ့တဲ့ထက်ကတရက်ကိုလက်ခံစကားပြောခဲ့မိတာအဲ့ဒီလူနဲ့ဖုန်းပြောနေပေမဲ့လေကိုတွေးနေကိုတင်းစီနေခဲ့တယ်အကိုဖုန်းဝင်လာတာနဲ့ပြောလဲစားဖုန်းကိုချလာအကိုဖုန်းကိုကန်လိုက်မိတယ်ဟယ်လိုခုနဖုန်းပြောနေတာဘာတူလဲအကြိုက်ပဲစိတ်ထဲတနှုံနှုံနဲ့ဘာတူလဲမေးကောင်လေးအချိန်ကြာကြာကိုတိတ်ဆိတ်သွားပြီအင်းပါမေးဆက်ပေးဦးနော်ဟုတ်ပါပါအကူကသူ့လဲကြတော့ခံနေမရှိဘူးထင်တယ်ဩအကူကျမနေရာဝင်မကြည့်ခဲ့ဘူးပဲအတူရှင်ကအကူတို့ထိုင်နေရင်ကျမဘယ်လောက်နာကျင်ရမယ်ဆိုတာပဝင်းချာသိသွားခဲ့ရင်ဘာတွေဖြစ်လာမလဲကျိုးလွန်မိတဲ့ကံအကြောင်းတွေးရင်လည်းဘယ်လောက်နာကျင်ရလဲကျမတွေးရင်လည်းဘယ်လောက်ပြင်ပန်းနေမလဲဆိုတာတွေးကြည့်ဘူးရလားအကူအုံနောက်ကတရေပြေးလိုက်နှလုံးသားကကြေးပြက်လိုက်နဲ့နေစဉ်ယူနေပြီဆိုတာလေမသိဘူးလားမသိဘူးမလားဟင်ပြောမထွက်ခဲ့တဲ့စကားတွေကိုမျိုးသိမ့်လိုက်ပြီးညင်သက်နေခဲ့မိပါတယ်ကိုတောင်းမှန်ပါတယ်အရန်တရိယနေမိလို့ဒါပဲနော်မင်းစောစောနားတော့မယ်ကျမအရင်ဥအောင်ဖုန်းချပြစ်လိုက်ပါတယ်ကို့ကိုစိတ်ဆိုးနေရလားမဆိုးပါဘူးဒါပေမဲ့သိချင်တာတခုတော့ရှိတယ်ကိုဘာလဲအကိုမင်းကိုတကယ်ပဲချစ်ရလားချစ်တာပေါ့ကွာတကယ်အရန်ချစ်တာပါကွာချင်းရင်ပန်းဆိုင်ချင်ကြရလေအကွာမေကိုပန်းဆိုင်ချင်လို့လားပန်းဆိုင်ချင်တာပေါ့ကွာအနားမှာထားချင်တာပေါ့ကိုကလိုလို့မဟုတ်ဘူးမင်းကိုငဲ့နေလို့ကွာပုံမှန်သားဆိုရင်ကိုပဲအချိန်နေဖြစ်ဖြစ်ဖြတ်ကျော်ရမှာအခုရောအခုကိုအဆင်ပြေနေရလို့မင်းထင်နေလားမပြေဘူးကွာမင်းကိုချစ်နေလို့မင်းကိုငဲ့နေလို့အရာရာမျိုးသိပ်ထားနေရတာအကိုစကားတွေဟာနာကျင်စရာကောင်းလွန်လာတယ်။အကိုစကားဆုံးမှာငိုချမိလိုက်ပါတယ်။နေ့ရက်တိုင်းမှာမျက်ရည်တွေနဲ့ပါပဲအကိုရဲ့။အကိုကမင်းလောက်တောင်မှတတိမရှိပါဘူး။ဒီလောက်ချိန်လဲမြစွာလန့်ခဲ့တာ။အကိုစီရောက်မှဒီအတိုင်းလေးဆက်သွားမယ်လေ။မဟုတ်ပါဘူးမင်းရဲ့။ကိုပြောတာနားထောင်ပါဦး။မင်းကို့လူလူရဲ့အနာမှာနေရဲလို့လား။နေရတာပေါ့အကိုရဲ့။မငိုပါနဲ့ကွာ။မင်းသိထားပြီပါ။ကိုတိတ်စိတ်နေရခြင်းဟာမင်းကိုငဲ့ညာနေလို့ပါမင်းဘက်ကိုတွေးနေလို့ဆိုတာမလို့ချင်မသိချင်ဘူးအကိုကမင်းလောက်တာမှတတိမရှိဘူးအကိုမင်းတကယ်မချစ်ဘူးမချစ်ခဲ့ဘူးဟုတ်တယ်မလားချစ်တယ်ဆိုတာအကိုညာခဲ့တာညာခဲ့တာမလားညာခဲ့တာဟုတ်တယ်မလားလို့မေးရယ်ဖုန်းချပြစ်ပြီးအရင်နေ့တနေ့လုံးကျမငုံနေမိတော့တယ်မေးရင်ငဲရောက်ပြီနော်ဟဲအလုံးမသွားရလားငယ်ဒီနေ့ပါလို့စောစောပြန်လာရလေသိလားဟွန်းဒီနေ့ငယ်မွေးနေလေ
ဟဲကျမအလုံဝမ်းနေမိပါတယ်မင်းနေလိုက်တာတောင်းမှမာတယ်ငယ်ရယ်မေဘာမှဖြစ်ပါအောင်မေရယ်ငယ်နားလဲပါတယ်အပြင်မသွားတော့ဘူးဘာစားချင်လဲဘာလုပ်ချင်လဲငယ်လှုပ်ပေးမယ်ဩတောက်ကြမလားငယ်သဘောပါပဲအဲ့ဒီညဝရန်တာမှာငယ်နဲ့ကျမအတူတောက်ကြတယ်အရင်အရက်ကခါးတဲ့ထင်ရပေမဲ့အကူနဲ့တွေ့ပြီးနောက်ပိုင်းအကိုချက်ကပူခါကြောင်သိခဲ့ရတယ်။အကိုဆိုင်သိမ့်နေပြီးရေတီးတီးသာမြင်နေရတော့တယ်။ငဲ့မေဒီကောင်ကိုအပေါ်ကနေပလင်းနေထူခွဲလိုက်ရမလား။လုံးချင်ရင်လုံးလိုက်လိမ့်မေ။ဟုတ်ပြီဟုတ်ပြီငဲ့လက်တန်းများကိုဂိုင်ကမတ်တက်ထားရလိုက်ချင်းကျွန်မမြင်နေကြတာမဟုတ်ပဲအကိုနောက်မှာအကိုမျိုးသမီးပါပါလာတယ်။ငဲ့တွေ့လားတွေ့ရလားငဲ့။ငါကျွလုံမိခဲ့တဲ့ကံတပါးဟာမင်းပဲ။ညလုံးများကိုမိတ်ချပြစ်လိုက်ပါတယ်။တတိပြန်ရတော့ခေါင်းမှာပက်ဒီစီထားပြီးညရောခုမနဲ့ရောဘာရီဘလူဆက်ပြစ်ခဲ့တယ်လဲဘာမှမသိပါ။အဆောင်ရှင်ကလည်းငယ်ဘလူတွေတောင်းပန်ခဲ့ရလဲကျမသိပါ။နိုးပြီလားမမ။တော်တာလား။ခေါင်းခိုက်နေလား။ကြက်သားဆန့်မျိုးလှုပ်နေတာ။ခဏနေမှာတောင်းတော့။ညဘာရီဖြစ်သေးလဲ။အဆောင်ရှင်ရောဘာပြောသေးလဲ။စိတ်မပူပါနဲ့။ငယ်ကြည့်ပြောထားတယ်။ဖုန်းရောမေဖုန်းရောဒီမှာအခုဆီကဖုန်းများဝင်ထားတာတွေတွေ့ပြီမဲကျွန်မပြန်မဆက်ခဲ့ပါဒါပေမဲ့လိုင်းဖွင့်လိုက်တာဖိုက်ပါမှာအခုအဲ့ဒိတ်နာဖြစ်နေတယ်ညာဘာဖြစ်တာလဲကလေးကိုကောင်းကိုရိုက်ခွဲလိုက်တာအခုစောင့်ချက်ချင်းဖက်ပြောအခုဆီကဖုန်းဝင်လာခဲ့တယ်ဟယ်လိုပြောပါမေကို့ကတိပေးကွာကို့ကိုနာကျင်အောင်မလုပ်ပါဘူးလို့မင်းနာကျင်ကိုနာကျင်ရတယ်လို့ပဲကွာမင်းတို့မင်းပဲဖြစ်ဖြစ်ကိုစကားနားထောင်တာပဲဖြစ်ဖြစ်နောင်နောင်ကိုကုတ်ကိုနှာကြအောင်မလုပ်ဘူးလို့ဂတိပေးပါလားဟင်ဂတိပေးပါတယ်မလုပ်တော့ပါဘူးအခုဒါပေမဲ့အခုကြောင့်နှာကျင်ရရင်ရောကိုတောင်းမှန်ပါ रे ကွာပါကျွန်မအရန်ဝမ်းနေမိတယ်နှာကျင်စရာကောင်းလိုက်တဲ့ဇလန်းအစမှာကလေးနှာကျင်နေရတယ်ဒီလိုဇလန်းမျိုးရှိပါအောင်မလားမနီးနိုင်ဘူးဆိုတာလည်းသိတယ်နှာကျင်ရမှလည်းသိတယ်ဒါမဲ့နှလုံးသားတွေကကြိတ်မိပြောချစ်ချင်နေသေးရဲ့မုန်းလို့ရမယ်မေးလို့ရမယ်ဆိုရင်မေးတကယ်မုန်းလိုက်မေးလိုက်ချင်တယ်တိလားကိုစမ်းမပြောပါနဲ့တော့ကွာမပြောပါနဲ့တော့ဒါဇလန်းမဟုတ်ဘူးလက်တွေးပွားပါမင်းမင်းနာကျင်ရမယ်ဆိုတာကိုကြိုသိခဲ့ရင်ချစ်တယ်လို့ဖွင့်မပြောခဲ့ဘူးတိလားမေတို့တယောက်ကိုတယောက်တကယ်ချစ်ခဲ့ကြတာပဲမဟုတ်ဘူးလားဟင်ဘာလို့မေတို့ကြောင့်မှဒီလိုတွေခံစားနေရတာလဲဘာလို့လဲအကိုရဲ့ဘာလို့လဲမငုံပါနဲ့ကွာဖြေပါဖြေစမ်းပါဘာကြောင့်မေးအတွက်ချစ်ကနာကျင်နေရတာလဲဘာကြောင့်လဲမေးပါမနေလဲဖြေပေးပါအကိုရဲ့ဖြေပေးပါကလေးတယောက်လိုအော်ဟဲငိုပြောပြောလိုက်မိပါတယ်အပြေမရှိဘူးထင်ပါရဲ့အကိုတိတ်ဆိတ်နေခဲ့ပြီးတော့ကျမငိုတန်းတွေသာဖုန်းနဲ့ပြည့်နေခဲ့တယ်ကျမသိတယ်အကိုလည်းငိုနေမယ်ဆိုတာအခုချိန်မှာအကိုတိတ်ဆိတ်ခြင်းဟာကျမငိုတန်းတွေထဲပူကျနေလိမ့်မလားအဲ့ဒီနေရာမိုးရီအရန်ရွာနေခဲ့တာမြို့ထဲမှာကားလမ်းပေါ်ထိရေတွေတက်တယ်လို့သတင်းတွေကြားရတယ်။မင်းငယ်အလုသွားပြီမနေ့စပြင်ခဲ့တယ်မြမြစားနော်ဟုတ်ဂီယိုဆိုင်ပါငယ်မေလည်းအပြင်သွားမှာပြည်စည်းဝယ်စရာရှိလို့နောက်ရမှသွားပါလားမင်းရေတွေကြီးနေတာမြို့ထဲမှာငယ်ဘာဝယ်လာခဲ့ရမလဲဘာဝယ်မလို့လဲဟမ်မေးပါသာသွားလိုက်မယ်အင်းမဂီယိုဆိုင်တက်တာနော်ကျမချင်းကလှုပ်ချင်တာရှိရင်ဘလူအကြောင်းတရားမှာအဖြစ်စည်းမခံအပြတ်မခံတဲ့ရအောင်လှုပ်တတ်တယ်ရေကြီးရဲ့နေ့မှာပဲကျမဟာမြန်မာဝတ်စုံကြီးဝတ်လျက်ဝတ်စုံနဲ့ကျမလိုက်တယ်ထင်တယ်အကူဟာအချီးကိုကျမစီရတစက်ကလေးမှမလွယ်ဘူးအပြင်သွားမလို့လားရူးဆိုင်နော်တင်းအင်းနဲ့ကွာကို့ကိုချက်လားချက်တာပေါ့ဒါဆိုပြုံးပြပါဇက်စင်စင်ပိတ်ကပြုံးပြလိုက်ပြောဆနောက်ကရှာလေးထုတ်ပြလိုက်တယ်ကားပေါ်ရောက်တဲ့အထိအကူစားရီဇက်တိုက်ပို့နေကြတာချင်းယူသွားတယ်ဟုတ်လားကားပေါ်ကယူဆိုင်တော့ထိုင်ကုန်ရလားရောက်ပြီလားစေမချာဖြစ်နေပြီးတော့ဖုန်းနေလဲခေါ်နေခဲ့တယ်ရေရီယာဒူးလောက်ထိတက်နေတာမဟုတ်အ мян ဝေကျင်ပေမဲ့လည်းပစ္စည်းရရှာမတွေ့ဘူးမိုးရီလည်းဆူရွှဲလက်နှစ်နာရီကျော်မှအိမ်ပြန်ရောက်ခဲ့တယ်ဘာသွားဝယ်ရလဲ for you ကို့အတွက်လားခဏနာအောင်မေးပင်မလာလို့အရင်နေရာသူဆိုင်ပဲအချင်းတင်သွားလဲတောင်မသိပါအစော်ကြီးအိပ်ပျော်သွားခဲ့တယ်ညာ7နှစ်လောက်သူ့စီဟာ
အပီလာလို့စာဝင်လာမှလက်နိုးလာခဲ့ပြောငယ်နိုးမှဆိုလို့အတန်ကိုပိတ်ပြစ်လိုက်ပါတယ်မင်းဒီနေအရန်လာတယ်ဘာတူလဲကိုသမီးလေးကိုပြောတာပါမင်းကဘာမနာလို့ဖြစ်ဟိုဖြစ်မှဖြစ်ရမနာလို့စရာဘာကြောင့်ရှိလို့လဲမနေ့ကရှာထုတ်ပြသွားလေအနားမှာရှင်စွဲနှမ်းပြစ်လိုက်မှာစတာကိုစတာကိုချစ်လို့ပေါ့ကွာချစ်တယ်မင်းလေးရဲ့လွန်ခဲ့တဲ့ဆယ်နှစ်ကမင်းဘယ်ရောက်နေခဲ့ရလဲကွာကျမကိုထက်နာကျင်စေခဲ့ပြန်ပြီမင်းကိုစားဖို့ကျင်လို့ကိုစောင့်နေတာအမျိုးသမီးရောရှိတယ်သူကခန်းထဲမှာအိတ်နေတယ်ကိုကအပြင်မှာစာရီဖြတ်ရလားဖြတ်ပါတယ်နာတော့ဒါပဲနော်ကိုမနေ့စောစောလာခဲ့မယ်ဟုတ်တက်တာမနေ့တနင်္လာ20မိနစ်မှာဖုန်းတက်ခါဝင်တယ်ကြာသွားတယ်နောက်မနေ့2:33မိနစ်မှာဖုန်းထပ်ဝင်လာတယ်ကျမစိတ်ထဲခုနေရနဲ့ကင်ပြီးမှဘာမှမပြောပဲပြန်ချလိုက်မိရဲ့နောက်ဆုံးမနေ့2:40မိနစ်မှာစားတဆောင်ဝင်လာတယ်မိမမေးနေတယ်ဘာတူလဲတဲ့အဲ့ဒီဆောင်မြင်ပြီးချိန်မှာကျမရင်ထဲပြန်ဝဲနေတဲ့လက်ပြပေါင်းတထောင်မကဟာကျမခန္ဓာကိုပြန်ကပ်လာခဲ့တယ်အကူဟာမိမရှိတယ်အခုသိသွားပြီဒီဆောင်အကူပို့တာမဖြစ်နိုင်ဘူးအကူဟာအစောကနှုတ်ဆက်သွားခဲ့ပြီအိုးမနေ့ကျငါ့ကိုရန်လာတွေ့ကြလိမ့်မယ်ငယ်နဲ့ပြဿနာတက်ကြတော့မှာပဲအဆောင်ပြောင်းရမှာဟုတ်တယ်စိုးတဲ့တွေနဲ့ပစ္စည်းတွေထသိမ်းနေပြီပြန်နေငါဘာတွေလုတ်ခဲ့မိပါလေဟမ်အကိုရောစာရီဖြတ်မိရလားတွေ့သွားပြီလားသူတို့တွေရင်ပြကြလားမသိဘူးအကိုအစင်မပြေရလားတွေ့ယူတွေ့တိုင်းဖြစ်နေချင်းမာတော့အကိုကတွေ့စိတ်ပူနေမိခဲ့ပြီတညာလုံးအေးလို့မရခဲ့ပါမနေ့ပြန်ဘာဖြစ်မလဲတွေ့ရငိုယိုနေမိရမနေ့ချနိုင်မှာကျွန်မခဏမငြိမ်လို့ငယ်နူးလာတယ်ငယ်သူတိသွားပြီထင်တယ်ငယ်ရယ်ဘသူလဲမေဘသူလဲရင်အကိုမျိုးသမီးလေသူကဒေါသတဲ့ကြီးနဲ့ပြောရင်အကိုပူပြော့အရှက်ရနာကျင်ရလိမ့်မယ်ငယ်မေအဲ့လိုအကိုမနာကျင်စေချင်ငယ်ရယ်လုပ်ပါဦးမေတတိလေးပါလေးထားပါဦးမေရယ်ငယ်အတန်တွေလဲငိုတန်ပါနေခဲ့တယ်နောက်တနေ့မနက်12နာရီတည်းအကိုဆိုင်လာမခင်ပူပြော့စိတ်ပူကြရတယ်အကိုအစဉ်ပြေရလာမသိဘူးကျမနဲ့ရံဖြဲ၊ကွဲပြဲ၊ထိုးချိမှုတွေဖြစ်ခဲ့ပြီလား။အဲ့လိုဖြစ်နေပြီလားမသိဘူးနော်ငယ်။ပင်မနေပါဘူးမိရဲ့။ဘာစကားမှမပြောဖြစ်ခဲ့။အဲ့ဒီတနေ့လုံအခုဆိုင်လာမခင်ပါ။ရှင်ဖျား။တပည့်တော်မဟာအဲ့ဒီမျိုးသားကိုချစ်ခဲ့တဲ့စိတ်တစ်ခုတည်းနဲ့နှလုံးသားစရာကိုလိုက်ခဲ့မိပါလေဖျား။တဝူတယောက်နာကျင်သွားပါစေ။ပျက်စီးသွားပါစေဆိုတဲ့ရွေချက်မျိုးမရှိခဲ့ပါဘူး။ဤသစ္စာမှန်ကန်ခဲ့ပါကအကိုတို့ပြန်လဲအဆင်ပြေပါစေဖျာ။ညရီတွေနဲ့ဖျားရှိတူထောက်သစ္စာဆိုခင်ခဲ့မိရဲ့။နောက်တနေ့ညနေ3နာရီတည်းဆိုင်မဖွင့်လေ။ဒါဆိုတိချနေပါပြီ။အကိုတို့တခုခုဖြစ်နေကြတော့ပေါ့။နှစ်နာရီတောင်ဆိုင်လာမခင်းတာ။သူတို့လာတဲ့နေ့ကျတိချပေါ့ပြဿနာတက်ကြတော့မယ်။ဒါကြောင့်အကိုရောငယ်ပါ။အရှက်တကွဲအချိုးနဲ့နာကျင်ခံစားရတော့မယ်။ငယ်မေတို့ပြောင်းရအောင်။အခုပြောင်းရအောင်ငယ်ရဲ့နော်။မရဘူးလေမေ။ဒီတလားတော့စောင့်ရမှာ။မေကြောက်တယ်ငယ်ရယ်မေကြောင့်ပြဿနာတွေမဖြစ်ချင်ဘူးဘယ်လိုလုပ်ရမလဲငယ်မေတယောက်တည်းသွားမလားငယ်ကိုလာမေးမသိဘူးပြောလိုက်လေနော်မေနေုံနေုံအင်းကြီးထက်လိုက်အောင်မေဟမ်ဒါဆိုသူတို့ကငယ်ကိုဝိုင်းပြောကြမှာပေါ့စိတ်ကိုငြင်းငြင်းလေးထားပါမေယူသွားလိုက်မယ်ယူသွားလိုက်မယ်တိလားဘာတွေဖြစ်ဖြစ်ဖြစ်လာတဲ့ပြဿနာအတူတူရင်ဆိုင်ကြမယ်ငယ်တယောက်လုံးရှိတယ်ဒါမဲ့စိတ်လေးခဏလောက်အနာပေးလိုက်ပါဦးနော်မဖြစ်နိုင်ဘူးဆိုတဲ့အခြေအနေတစ်ခုမှာငါခြေတလန်းတွင်းနဲ့အကိုခြေတလန်းပြန်ဆုပ်တယ်အကိုဟာအဲ့လိုလူကြီးလူကောင်းပြီးသားလုံးနဲ့အိုင်းနေရနေတာရယ်12နှစ်ကျော်မှအကိုဆိုင်လာခင်းတယ်အရင်လိုတယောက်တည်းမဟုတ်တော့ဘူးမျိုးသမီးလည်းတခါတည်းပါလာတယ်ဆိုင်ရှိရောက်တဲ့အခါကျမကိုကြည့်နေလိုက်တာဘလို့ကြည့်မျိုးလဲမပြောတတ်ဘူးကျမစိတ်မှခံစားမရကယာနုံပြေကျမဆိုတာတည်သွားပြီဆိုတာပဲအကူဟာကျမရှိရပဲဥတော်မလဲပါကြည့်ပါဦးငယ်အကူမေးဘက်တော်မလဲဘူးမေးအဲ့ဒါ तू မဟုတ်တာလောက်ထားလို့လေ तू မလုံလို့လေပြီးပြီဇလိုင်းက तू ဟာမှလည်းတည်သွားလာပြီဖြစ်လာခဲ့ရင်တော့ငယ်ရှင်းမယ်ဘာမှထပ်မဖြစ်လာဘူးဆိုရင်တော့မင်းငယ်ကိုကတိပေးပါတောင်းပတ်သက်ပါနဲ့လို့အင်မငယ်ရဲ့အရင်လိုကျမဝရဏာကိုမထွက်တော့ပါအဆောင်အပြင်ဈေးနဲ့အလုံးနဲ့မသွားတော့ပါအဆောင်ထဲသာအောင်းနေတော့တယ်
မနက်စာဖြင့်နေ့လယ်စာညစာကိုရောကျမတို့လှုပ်ပြီးသားပြီးငယ်ဟာအရင်ထက်ပိုပြင်းမဲ့နေရှာတယ်။အဆောင်ထဲလည်းအမြဲကျမတယောက်သာချမ်းခဲ့တယ်။အခုပြောပြလိုက်တာသိချနေပြီ။တတိထားမိသလောက်အမျိုးသမီးရကျမတို့အဆောင်ကအမြဲကြည့်နေတတ်တယ်။မေးလိုက်မေး။ဒီကောင်ကိုငယ်လည်းခံစားမိတယ်။အဲ့မိန်းမသိသွားပြီဆိုတာသူပြောပြเสียမလို့လေ။ဟုတ်တယ်ဟုတ်လား။ငယ်ရဲ့သူမတတ်တာလို့ပဲပြောပြလိုက်ရတာဖြစ်မှာပါ။ဒါမေးကသူ့ဘက်ကကောင်းမြင်နေရဟုဘလို့ပဲပြောပြောမေးဆိုတာပြောပြဖို့မသိတော့ဘူးလေ။ဒါမဲ့ငယ်ရဲ့သူဘလို့တွေညှစ်อยู่ရဘလို့တွေပြောလိုက်ရလဲမှမသိတာ။မေးကိုရန်လာမတွေ့ဘူးလေ။ငယ်တကယ်အံ့ဩမိရဲ့အတိလား။အချက်ဟာလူတွေကိုဒီလောက်တောင်မှယူသွစေတာပါလားလို့။မေးကြိုက်တာလို့ကြိုက်တယ်လို့နေပါ။မေးနားမှာငယ်ရှိတယ်။ဒါမဲ့အရင်လည်းမပါဘူးဘာမှလည်းမဟုတ်တဲ့အကောင်တွေအတွက်တော့ကိုကုတ်ကိုမနှိမ့်ဆက်ပါနဲ့တော့မေးရဲ့ချက်ထားတဲ့ဟာတွေလည်းမဆောင်းအိမ်လည်းမအိပ်ဘူးမေးအိပ်ပါရဲ့ငယ်ရဲ့ဘာမှအိပ်လဲမေးမြတ်လို့နေရတက်သေးပဲလေအမှအိပ်ပါမယ်ငယ်အလုပ်သွားတော့မယ်ထားပြီးတော့မနှက်စာစားနော်ပြီးမှပြန်အိပ်အမှရူးဆိုင်ငယ်အမှလို့သာပြောလိုက်ရတာကျမစိတ်ထဲမှာဘာမှမစားခြင်းထားလည်းမထားခြင်းအခုလိုတယောက်တည်းအဆောင်မှာရှိနေရတဲ့အချိန်ဆိုအယူလိုပါပဲရှင်းမှာစူညာတန်ကြားတိုင်းချောင်းကြည့်နေမိတယ်ရန်လာတွေးနေပြီလားအခုတို့ရန်ဖြစ်နေကြမလားဆိုတာပေါ့အထင်နာဖြစ်နေတဲ့အခုပိုင်ပါဦးအချိန်ပြည့်ထိုင်ကြည့်နေမိခဲ့တယ်အခုဘာလို့ဆောင်မပို့လာလဲအကျိုးကြောင့်လေးတော့ပြောသင့်တယ်မဟုတ်လားအခုရဲ့ပုံကိုကြည့်ပြောစကားတွေပြောနေမိပြန်တယ်စာရငါစခဲ့ရတာစက်သွေတော့လေငါပဲချစ်ခဲ့ရလေငါပဲနာကျင်တော့လေငါပဲသူဘယ်တော့ငါ့ကိုနှွေးထွေးစေခဲ့လို့လဲ။ဘာများကောင်းလို့လဲ။ငါပေါ်ဟမ်။နင်ဘာရီမမောနီအာလဲ။မင်းချစ်ချစ်မချစ်ချစ်။ကိုကတော့မင်းကိုတီးတဲ့အထိချစ်သွားမှာပဲ။အာမကြားချင်ဘူးမကြားချင်ဘူး။မပြောပါနဲ့တော့အကိုရဲ့။အကိုမုံဖို့အားမွေးပေမယ်။ကျမနာရီအဲ့ဒီစကားတန်တွေထပ်ပံတလဲလဲပြန်ကြားနေမိရဲ့။လုံမြောက်ပြစီတော့အကိုရဲ့။ငါလွတ်လပ်ပြစီတော့စိတ်တွေရှုပ်ထွေးပြောအယူတရားလိုနေတိုင်းအခန်းထဲမှာငုံနေမိခဲ့တယ်။အကူဟာပိုက်ပါမသုံးတော့ဘူးထင်တယ်။အဲ့ဒီနောင်လည်းမတွေ့ရတော့ဘူး။ငယ်မေလေးအကူအစဉ်ပြေးရလားသိချင်တယ်။ပိုက်ပါသုံးမသုံးရောပဲ။ပြီးတော့အတန်လဲကြားချင်တယ်ငယ်ရဲ့။မေယူတော့မယ်။ तू အစဉ်ပြေးရလားသိချင်တယ်။တခါတော့ကုညီပါလား။မေသာအစဉ်ပြေးအောင်အရင်နေပါမေယာ။ခုဟာငယ်သူ့ကိုဖုန်းဆက်ပေးလို့ရမလား။ပြည်စည်းတကူကမေးပြောလေ။လောက်ပါငယ်ရဲ့နော်။ဖိုင်ပါသုံးလားပုံပို့ပေးမယ်ဆိုပြောလीနော်ငယ်နော်လို့ဒီတစ်ခါပါပဲငယ်ရယ်နော်သူသာငင်းရင်ကျမငိုရမယ်ဆိုတာသိလို့ငဲမှမငဲတာပါဟယ်လိုအကူတရင်ကျုံမှာသုံးကိုမီးတွဲလေးတွေရှိလားညမဘယ်လိုမျိုးလုပ်ချင်တာလဲပုံပြပေးရမလားဖိုင်ပါသုံးလားဟမ်ဖိုင်ပါသုံးလားလို့သုံးတယ်ပို့လိုက်လीငယ်ဖုန်းချလိုက်ပြီရပြီဟုတ်လားဖိုင်ပါသုံးတယ်တဲ့လीအဲ့ဆိုအက်ဒစ်နောင်ဖျောက်ထားတာပေါ့နော်မင်းကိုမမြင်ချင်လို့ဖြစ်မှာပေါ့အက်ဒစ်နောင်လေးတောင်ဖျောက်ထားတဲ့လားကိုရဲ့ခုနအတန်ဖန်းထားတယ်မဟုတ်လားရင်မင်းကိုပို့ပြီးဘာလို့မလုပ်လဲမင်းနားထောင်နေချင်လို့မေရဲ့အေးရတဲ့အကူတိုင်ကိုထက်ကတလဲလေးနားထောင်နေမိတယ်တခါတလေလေးအကူဆိုင်ကိုခိုးကြည့်နေမိရဲ့အကူဟာကျမတို့အဆောင်ဘက်ကိုအမြဲကြောပေးလေအကူကဘယ်လိုလူမျိုးလဲသူကျမကိုချစ်တယ်ဆိုထက်သွားတော့လေတီကနေပါပဲလားအချက်ဟာဒီလိုလေအပြက်လွယ်သေးလားတကားဖွင့်လိုက်ချင်းအမတ်မထင်အကူနဲ့အခြေချင်းစုံသားခဲ့ပါတယ်ကျမကအသားရောင်လေးဝတ်ထားတဲ့နေ့တိုင်းတိုင်းဆိုင်ဆိုင်ပါပဲအကူလည်းအသားရောင်လေးဝတ်ထားတယ်တံမဲပရင်းတကားကိုစောင့်ပြီးတော့ပြန်ပေးချလိုက်တယ်လူလိန်သူ့ငါစက်ငင်းငါနာကျင်လိမ့်မယ်လက်ကငါ့ကိုကစားနေတယ်လူတလူတွေးပြီးတော့မပြတ်မသားစိတ်ကလေးနဲ့မန်တဲပြတ်သားလမ်းမိပါသေးတယ်နေ့လည်းထမင်းစားချိန်တကားဖွင့်မိလိုက်ပြန်တော့စိတ်လက်မှန်တင်ထားပြီမယ်အခုမြင်ကွင်းဟာစိတ်ရောနှလုံးကိုပါအစိမ့်စိတ်အမမဖြစ်စေခဲ့တယ်အခုကျမအခန်းကိုငင်းငိုင်စွာကြည့်နေခဲ့တယ်အခုပြောစရာတွေရှိလိမ့်မယ်သူ့မျက်ဝန်းတွေသူ့မျက်ဝန်းညို့တွေမှာလဲနာကျင်မှုတွေနဲ့ဟိုမကြားချင်ပါနဲ့တော့မမြင်ချင်ပါနဲ့တော့မေးရဲ့တခဏလေးတောင်မှကျမကိုမလွမ်းပါနဲ့အဲ့ဒီအမျိုးသမီးလက်ကိုဆွဲပြီးတော့ကျမကိုသတိမရပါနဲ့အခုရဲ့ကောင်းမဲ့ထင်လို့အခုကရက်ဆက်ခဲ့ပြီးပြီရဲ့အကိုရွေးချယ်မှုပဲလေဖြစ်ခဲ့ကြတဲ့အတိတ်ကိုအတိတ်မှာထားခဲ့ပါတော့နောင်နာနဲ့မရှင်းတတ်ပါနဲ့တော့အကိုမှန်ပါတယ်အကိုရွေးချယ်မှုအမှန်ခဲ့ပါတယ်အကိုဘယ်လိုအရာနဲ့ရင်ဆိုင်နေရလဲဆိုတာကျမမသိဘူးကျမဘယ်လိုရင်ဆိုင်နေရမလဲဘယ်လောက်နာကျင်နေလဲဆိုတာအကိုမသိဘူးရှိပါစီတော့
နေပါစေတော့အကိုရဲ့အကိုရွေးတဲ့လမ်းမှာ300လုံးဟာအပြူအလဲပါပဲကျမရှုံးသူလားနိုင်သူလားမသိပေမဲ့အသေးစားဆုံးကတော့အပြူလဲခံရဆုံးပါကျေနပ်ပါတယ်အကိုဆုံးမြတ်ချက်တိုင်းမို့ကျေနပ်လိုက်ပါမယ်ပြောအောင်နေပါနာကျင်ရတာနဲ့လမ်းခွဲလိုက်ရတာနဲ့တန်အောင်ပျော့ပျော့နေပေးပါကိုဘွားနဲ့ကိုမလွတ်လပ်စွာပြန်တမ်းပါတော့အကိုရဲ့အချိန်ဘလောက်ကြာခဲ့တဲ့ကျမမသိအဲ့ဒီမြန်ဝန်းညိုတွေကိုငေးပြောစကားတွေပြောနေမိတယ်သူလည်းကျမကိုစကားတွေပြောနေလိမ့်မယ်ကျမစအချီကိုလွှဲပြစ်ပြီးတော့တကောင်ကိုပြန်ပေးလိုက်ပါတယ်ကျမကိုမချီပါနဲ့တော့ထပ်မချီပါနဲ့တော့အကိုရဲ့တကောင်ကမှရင်အားရပါရငိုချလိုက်မိတယ်ဒီမျက်ရည်တွေဟာနောက်ဆုံးဖြစ်ပြစီဇဝဲဘုံမှာတင်ထားတဲ့စောင်းလေးတွေကိုတက်တာတွေထဲ့ပိတ်ပြစ်လိုက်ပါတယ်မပေးဖြစ်တော့တဲ့အဲ့ဒီပစ္စည်းလေးတွေကိုရောပေါ်ငယ်တဘောတိုင်းငယ်နေတူအဆောင်ပြောင်းနေခဲ့တယ်။အဆောင်ပြောင်းနေပြင်ကျမအလုပ်ပါပြောင်းလိုက်ပြီးတော့အချိန်ပိုင်းမလုတော့ပဲနဲ့အချိန်ပြည့်ကိုသာကျမလုတော့တယ်။ငယ်ရေမေးသွားပြီနော်မနေ့စပြင်ခဲ့တယ်။အင်းအင်းမေးကူးဆိုင်ရောရေချိုခန်းထဲကငါပြန်ဖြေတယ်။ကျမငယ်အရင်သွားရတယ်။ညနေကျငယ်အရင်ပြန်ရောက်ပြီးတော့မနေ့စရောညစရောကျမလုပြီးရယ်။ငယ်ကကျမလက်ရောက်ကိုကြိုက်တယ်လေ။တိတ်စားလို့ကောင်းတာပဲမေးရယ်။မေးအိမ်တော်ကြရင်ရောက်ကြခွာမကမဟုတ်တော့ဟဲကြိုက်ကောင်လို့သူ့မိမလက်ရပဲစားကျင်တာဆိုပြီးလို့လေဟာငယ်ရီလိုက်တော့ပါပေါ်ကပချန်လေးကထင်းလို့မေယာယောက်ျားမယူတော့ဒီတိုင်းပဲနေတော့မှာဟာပောက်ကရယူရမှာအဲ့မှာအဲ့ရတာကိုခံစားရမှာဟိဟာငယ်ကလေညစ်ပတ်ပြီဟာဟင်ဟဲရတာပြောတာပါဟာသမင်းဆိုင်နဲ့အတူတူရေမောဖြစ်ကြပါလေငယ်မနေ့ပြန်မွေးနေမှာမေဖျားသွားခြင်းနဲ့သွားလေငယ်လည်းအလုပ်ခွင့်ရထားတယ်။ဟာချစ်လိုက်တာကွာ။စောစောအေးအောင်မနေ့ကစောစောသွားမှဆိုတော့ဟုတ်။အော်ဘာလို့လို့နဲ့အသက်26နှစ်တောင်ရောက်ပြီ။အင်းလေးယောက်ျားယူရမယ့်ရွယ်ရောက်ပြီလေ။ဟာပြိုကြီးလုံးမှာပါဆို။တော်ပြီအိတ်တော့မယ်။ကျမအိတ်သွားပြီမယ်ငယ်ကအလုပ်ရှုပ်နေသေး။မေးလား။မဟုတ်ဘူးလားယင်။အမျိုးသားတဦးရဲ့အတန်ကြောင့်ကျမလဲကြည့်မိရဲ့။ဟမ်အကူမျက်ဝန်းနေမှာဝမ်းနည်းမှုတွေနဲ့အကိုကျမကိုတိုင်ဖက်လိုက်ပါလေအကိုစီကနှွေးထွေးမှုကျမမရခဲ့တဲ့အကိုရဲ့မှာနှွေးထွေးမှုပဲအဲ့ဒီနှွေးထွေးမှုကိုကျမခံစားလိုက်ရတယ် Happy birthday to you ကျမလည်းနှုတ်သားပြီ Happy birthday ပါငယ်ရဲ့မေငယ်ကအဆိုးမပြတ် Happy birthday to you ယေအကိုစီကနှွေးထွေးမှုဟာအိမ်မက်တာဖြစ်ခဲ့တယ်ညာရင်မချုံငယ်ရေသူများတွေနိုးကုန်မအောင်ပဲနိုးနိုးပေါ့မွေးနေ့မှုလို့ပဲဟာကဲကဲမိမုတ်ယေကဲကလေးနည်းနည်းစားပြီးသိမ့်လိုက်ပါတော့ငယ်ညဘက်အများကြီးစားရင်မကောင်းဘူးအင်းမငယ်လည်းပြောမလို့မနေ့မှကော်ဖီနဲ့တောက်ကြမယ်ငယ်သိစီးပြောအိပ်ရတယ်ဝင်အိပ်ပြောသွားတဲ့အထိကျမအိပ်မပြောခဲ့ပါအကိုကျမကိုတရားနေရလားအစင်ရောပြည်ရလားနေမကောင်းရလားမသိအိုးမတွေ့တော့ပါဘူးလေသူ့အကြောင်းတရားနဲ့သူ့ပါပဲအိပ်မရတာနဲ့ငါကန်ငါးပါအကြောင်းစားကလေးဖက်မိလိုက်တယ်ငါးပါးတီလာအင်္ဂါများကန်ထိုင်မထိုင်ကိုယ်တိုင်ဆုံးဖြတ်နိုင်ရင်ဝေများလိုက်ပါတယ်နံပါတ်၁ဘာနာတိပါဒအင်္ဂါဝင်သက်ထွက်သွက်ရှိတဲ့တရဝါတရဝါဆိုသောအမတ်တညာရှိခြင်းတရဝါဟုသိခြင်းတတ်လူသောစေရှိခြင်းလုံလပြုခြင်းတည်သွားခြင်းဆိုတဲ့အင်္ဂါ၅ချက်နဲ့ကံ့ညင်ရင်ဘာနာတိပါဒကံထိုက်ပါတယ်မညင်ရင်ကံမထိုက်ပါအာဒိဏဒါနာအင်္ဂါသူတစ်ပါးဥစ္စာဖြစ်ခြင်းသူတော်ဘာဥစ္စာလို့သိချင်ခိုးယူလို့တော့စိတ်ရှိချင်ခိုးယူကြဖြစ်တဲ့ကိုမှုနှုံမှုလုံလတခုခုကိုပြုတ်ချင်ခိုးယူချင်ဆိုရဲအင်္ဂါ၅ချက်နဲ့ကညင်ရင်အာဒိဏဒါနာကံထိုက်ပါရင်မညင်ရင်ကံမထိုက်ပါကာမေစုမိစ္ဆာစာရာအင်္ဂါမတော်လာအပ်သောမိမ20ဖြစ်ချင်ထိုမိမ၌မိဝဲလို့စိတ်ရှိချင်လုံလပြုတ်ချင်တာယာချင်ဟူသောအင်္ဂါ၄ချက်နဲ့ကညင်ရင်ကာမေစုမိစ္ဆာစာရကံထိုက်ပါသည်မညင်ရင်ကံမထိုက်ပါမသွားအပ်သောမိမ20အမိအုပ်ထင်းသောမိမအဖအုပ်ထင်းသောမိမမိဘနှစ်ပါးအုပ်ထင်းသောမိမမောင်ကြီးမောင်ငယ်အုပ်ထင်းသောမိမအမကြီးအမငယ်အုပ်ထင်းသောမိမဆွေမျိုးအုပ်ထင်းသောမိမအနွယ်အတူအုပ်ထင်းသောမိမသရင်သုံးပေါ်အုပ်ထင်းသောမိမဟမ်မေဖုန်လားအဲ့စင်မတူနဲ့ငဲတန်လေးကသိချစ်စရာကောင်းလာတယ်။ငဲပတ်မှလေငဲဟာဖုန်းကိုစပွဲပေါ်မှာလိုက်ဆန်းနေပြောခဏငြိမ်သွားတယ်။ပေးလေငဲမင်းဖုန်းဟုတ်လား။မင်းဟမ် Happy birthday တဲ့။ဟမ်
ဒီချိန်ကြီးဘယ်သူတော့ကျွန်မလမ်းယူလိုက်ပါတယ်အရင်လိုဆက်သွယ်မရှိမခေါ်မပြောတော့ပေမဲ့တိန်းထားဆဲဖြစ်တဲ့နံပါတ်လေးစီယာမြင်လိုက်ရတယ် Happy Birthday ပျော်ရွှင်ပါစေကလေးရယ်လက်ဆောင်ကတော့တရိယာချင်းတွေပါပဲရင်ထဲစုဝင်နေဖြစ်သွားလို့လက်နဲ့ဖိထားလိုက်ပြီးထားတိုင်လိုက်တာအသက်ရှူရမသွားအောင်လေကိုရှူသွင်းရှူထုတ်အခက်ပြင်းပြင်းလုပ်နေခဲ့ရတယ်ဘာလို့လဲဘာကြောင့်ငါ့ကိုနှိမ့်ဆက်နေရတာလဲအကိုရယ်မငိုနဲ့နော်မေမငိုလိုက်နဲ့မွေးနေဒီမှာအစမပြန်မျက်ရည်တွေကျနဲ့ငဲတိလားအကွာမေကိုသိစေမဲ့တဦးရဲသောသူပဲအဆုံးမှာသူမေကိုတတ်လိမ့်မယ်သူစိတ်နဲ့မေတရားလိမ့်မယ်ငဲရယ်ငဲတွေးနေတာအချင်းတွေဒီလောက်ကြာနေပြီသူဘာလို့တောင်ပူရလဲဘာကြောင့်လဲဘာသဘောလဲသူမေကိုချစ်နေသေးတာလို့မပြောနဲ့မေကျွန်မစကားမဆုံးခင်ငဲဖြက်ပြောလိုက်ပြီသူချင်းနေအစရရာတော်ပါတော့အဲ့ဒီကြောင့်လည်းမပြောပါနဲ့တော့ငဲ့ရဲထားလိုက်ပါတော့မင်းအိတ်တော့မယ်ငဲ့ရဲဆိုပြောလဲလိုက်ပြီမယ်ငဲ့အိတ်သွားတဲ့အထိကျွန်မအိတ်မပြောသေးအကိုကြောင့်နေဆက်တွင်းနေမိရဲ့အကိုအစင်မပြေရလားမသိဘူးကွန်းတွေစားသေးလားနေပူရင်မိုးရွာရင်အဆောင်ပါသေးရဲ့လားစပိန်ကိုအရင်လိုအလောတကြီးနင်းသေးလားထမင်းမှာအချိန်မှစားရလားတွင်းနေရင်နဲ့မိုးလင်းကနေမှမိကနေအိတ်ပြော့သွားခဲ့တယ်ငဲ့ဟာကျွန်မအရင်နိုးနေပြီမနေ့စာပြင်ထားတယ်မေစားကြမယ်လာဟုတ်ကားရီရှုပ်နေတာတိုင်းမိကုန်တော့မှာပဲကိုရယ်ဆိုပြီးတော့နှုတ်ကအခုကျေလောင်နဲ့တန်နေသူကျမကိုဆွဲထားတဲ့ငဲလက်ကိုခါပြစ်ပြီးတော့ကားလမ်းစီပြေးသွားလိုက်ပါတယ်ကားရီကိုထိုးရက်သွားပြီးမေဟဲ့တော်မေအမလေးငဲစီဟာအော်ခေါ်နေတန်နေကြရတယ်ပြီးတော့ကားသမားရဲ့အော်တန်ဆဲတန်မေဘာဖြစ်သွားလဲမေအခုမေတွေ့လိုက်တယ်ငဲကားလမ်းလေမှာဘသူရှိမှလဲမေရဲ့စိတ်ထင်တာပါလာပါလာပါမေရဲ့ဘသူမှမရှိပါဘူးဘာဖြစ်သွားသေးလဲတူမဘာမှဖြစ်ဘူးရရဦးလေရရရတယ်နည်းနည်းလန့်သွားတာငဲပြန်ဖြေလိုက်ပြောကားလမ်းမပေါ်မှာကျမငိုတန်လေးစူညံခဲ့ပြန်နေဖယားရောက်တော့ငဲအားဘေးကြီးဆက်တုပ်ရွတ်နေတယ်ငဲတန်ကိုကြားနေရပေမဲ့မျက်လုံးထဲအခုပုံရိပ်တွေပဲမြင်နေခဲ့တယ်ငဲမှာကျမတခုပြောစရာရှိပုံရတယ်သိမကြအောင်မေငယ်ပြောစရာရှိတယ်။ပြောလေငယ်။ငယ်နောက်လာကြရင်နေဘက်ကိုတောင်းဝန်ကြတယ်။တနေ့လောက်ကြမယ်ပြောတာပဲ။ကြိုသိထားတာပါ။အဲ့ဒီကိုမသွားဘူး။လူအလဲတွေရောနေချင်းတာရောအကုန်စူးစားပြီးမရအောင်။အော်ငယ်လည်းကျမကိုထားခဲ့အောင်မယ်တဲ့။ကျမအခုတည်းအလူလဲတိမ်မတက်ဖြစ်နေတဲ့အချိန်မှာငယ်ရှိနေလို့ကျမဖြေတာခဲ့ရတာ။မေငယ်ပြောတာကြားလား။ကြားပါတယ်။ဒီပေါ်ဆန်နဲ့စိတ်တော့မချပါဘူးမေရဲ့။အစမပြေရင်တော့ငရအလုထွက်လိုက်ပါမလုပါနဲ့ငရဲ့တနေ့ဆိုတာခဏလေးပါနေတိုင်းဖုန်းဆက်ကြမယ်လေကြားတယ်ပိတ်ရက်များရင်လည်းပြန်လာခဲ့မယ်နော်ငဲတန်ကတုံ့ရင်နေတယ်ဒီလိုပဲကျမတန်မှလည်းအိမ်နေရာကားကိတ်မှာငဲကိုလိုက်ပို့ရင်နဲ့ငဲရောကျမရောငိုခဲ့ရသည်ငဲဟာအမှားခဲ့တယ်ငဲကိုလွမ်းလို့ပဲငိုနော်ဟိုကောင်ကိုလွမ်းလို့မငိုနဲ့တတိလေးပါလေအမြဲထားကျမယူဆိုင်သိလားမေးဟုတ်ကဲ့ဟုတ်ကဲ့ပါငဲငယ်ကားပေါ်တက်သွားပြီးတော့တစ်ချက်တောင်လဲမကြည့်ဘူး။ကျမသိနေတယ်။ငယ်ငုံနေမယ်ဆိုတာ။အဲ့ဒီနေ့ຫນွေရလဲကျမရှင်ကိုပူပူစီခဲ့တယ်။ငယ်မရှိတဲ့နောက်ပိုင်းအမေအိမ်သာပြန်ဖြစ်ခဲ့တယ်။ငယ်နဲ့နေတိုင်းစကားပြောဖြစ်ပြီးတော့အကိုကလည်းနေတိုင်းလွမ်းနေမိသေးတယ်။လာအနေငယ်ကြတော့ငယ်အိမ်အောင်ပြုတော့မယ်လို့သိချင်ကြတယ်။ငယ်တောင်းမဲ့ပါတယ်မေ။ရပါတယ်ငယ်ရဲ့။မေအဆင်ပြေပါတယ်။အဲ့ဒီမှာပဲနေတော့မှာလား။အင်းမာမေလာဆောင်ကမေလာခဲ့မယ်နော်မေငဲ့ကိုဂရိပြက်သူလို့ထင်နေပြီလားယင်မထင်မောင်းငယ်ရဲ့ငယ်ပြောမှုရဲ့လေငယ်နဲ့မေရအတူတူပဲဆိုငယ်ပြောရင်မေပြောပါတယ်မေလဲอยู่มาပဲလေစားနောက်ကပြောလိုက်မှသူရဲ့မောသားပါတယ်တာကြီးကိုငဲမေလာပွဲကြောင်းတွားရင်အလဲတစ်ခေါက်တလားလောက်ကြာခဲ့တယ်မေငယ်မေးစရာရှိတယ်မေးလေမေသူ့ကိုမေးပြီလားလို့ဖြေလိုက်ယင်ငယ်ပြုံးနေသေးတာပေါ့ပျောက်သွားလိမ့်မယ်မေးပြီပေါ့ငယ်ရယ်ဘယ်တော့ကြာနေပြီလဲနှစ်နှစ်လောက်တောင်မှရှိနေပြီဆိုပြီးမသိမချာပြောလိုက်ပေမဲ့အခုနဲ့ကျမအဆက်အသွယ်မရှိတာရပ်ပေါင်း649ရက်ရှိခဲ့ပြီမေးလဲငယ်လို့ပဲယူမှာဒီနေ့ပဲစောင့်သိလားအားရပါရအတူတူရင်မောလိုက်ကြပါလေငယ်မျိုးသားကငယ်ထက်အရက်ပိုရှည်ပြောငယ်နဲ့လည်းလိုက်ဖက်တယ်တောင်ကြီးကပြန်ကားပေါ်မှာတွေးမိတယ်ငယ်ပါကျမဘွားတွေကထွက်သွားတာသိကြပြီဘွားဟာ6တွေ့လွန်လာတယ်
အလုတ်သွားအလုတ်ပြန်ငဲဟုတ်မတွေ့ရတော့ငဲအတန်လေးတွေလည်းမကြားတော့ပါအခုလွမ်းလို့ငိုတဲ့ညတွေမှာနေသိပ်ပီးတတ်တဲ့ငဲအတန်လေးကြားမိပြန်ရင်နှစ်ယောက်လုံးကိုတစ်ချိန်ထဲမှာတရပြောငိုခဲ့ရပြန်တယ်ကျမကငိုဖို့ပဲတည်တယ်မိမမဟုတ်လားကျမတို့ဘသူတွေဟာဘလို့ချိန်မှာခွဲခွာသွားကြမလဲဘာမှရေရမသိတဲ့လောကကြီးတဲ့ရေရနေတာတခုဟာကျမအခုတကယ်ချက်ခဲ့တယ်မေးဖို့စူးစမ်းရင်မေးမရတဲ့နေဆွဲတွေကိုကျမလက်ခံလိုက်ပါတယ်လွမ်းတယ်တရတယ်နှလုံးသားရဲ့စိတ်အလိုအတိုင်းအဲ့ဒီမျိုးသားကိုကျမတည်တဲ့အတိုင်းချက်သွားမယ်မေးလို့ရခဲ့ရင်လည်းမေးပြစ်လိုက်မယ်ဟိုကျမကိုကုတ်ကိုညာနေမိတာပါဘဝမှာမေးသွားတယ်ဆိုတာရှိလို့လားမေးမေးပြပြလေးပဲနေကြတာပါတိုက်ဆိုင်မှုလေးတွေရှိလာတဲ့အခါသတိပြန်လာကြပါပြီ။တရိယာချင်းဟာအခုတန်အခုပြုံအခုမျက်ဝန်းညိုတွေမှတင်ပြီးဆုံးသွားခဲ့တာ။ပြက်စီးပါစေ၊ပိုင်ဆိုင်ပြစီဆိုရဲတက်မှတ်မှုဘာစုံဘာမှမရှိခဲ့ဘူး။တံမဲအခုကိုချစ်မိလို့ငရေကြမယ်ဆိုရင်တော့အဲ့ဒီငရေဟာဘလပူနိုင်မှာလဲ။အခုအဆင်ပြေပါမလားလို့တွေးဖို့နေတဲ့ကျမရင်ကိုမိပါမလား။ကျမသက်30ကျော်မှာအင်အားပေးစားတဲ့သူနဲ့လက်ထပ်ခဲ့တယ်။ဇော်မင်းနဲ့ကျမတဲ့အသက်နှစ်နှစ်ငယ်တယ်။သူဟာအရေးရှိပြောအသားညိုတယ်။တီတီကြီးကြီးနဲ့နေပေမဲ့ကျမနဲ့ကကလေးတယောက်သာသာ။ကျမကလည်းဂယူဆိုင်ရှာတယ်။သူကမန်းလေးသားဆိုတော့မန်းလေးမှာပဲအခြေချရတယ်လေ။မနေ့ရှင်းနိုင်ဆိုသူယုံသွားပြီ။ယုံမသွားခင်မနေ့စာကိုကျမပြင်ပေးထားရတယ်။အိမ်မူကိစ္စတွေနဲ့ပဲလုံပန်းကအိမ်ထဲပဲနေဖြစ်ခဲ့တယ်။သူအားရင်တော့မန်းလေးမျိုးတဲ့အထူးထူးရှောက်လေကြတယ်။ပြီးတော့ဇော်ဟာညနေ9နာရီမထုတ်ခင်အိမ်ပြန်ရောက်လေရှိတယ်။ဇော်ဟာသူ့ကိုမောင်လို့ခေါ်စေချင်တာမဟုတ်သူ့ကိုသူမောင်လို့သုံးလုံးခေါ်ပြရတယ်။မောင်လို့မခေါ်ရင်လေထမင်းမစားပဲဆန္ဒပြတတ်သေးတာ။မေမနှက်ပြန်ရင်ပြန်သွားချင်လား။ဟွန်းလုံးစရာတွေရှိသေးရဲ့လေ။မောင်ကူလုပ်ပေးမယ်။ရပါတယ်အလုပ်ပိတ်တာတရက်တလီနားဖို့မောင်ရဲ့။ဒါဆိုလေမင်းနဲ့တူနားမယ်လေ။ဆိုပြီးတော့ကျမခါကိုနောက်ကနေတိုင်းဖက်လိုက်ပါတယ်။ဖဲပါမောင်ရဲ့ထမင်းစားမယ်ဟုတ်လား။သွားသွားထိုင်နေ။မေကိုရောဟာသွားပါတလောင်ဆင်းတဲ့ဇောကိုတွေ့လိုက်တာသွားထိုင်နေတော့ရားနေပြီဟင်းတွေကသွားသွားဟာမွေးနေရပဲကွာထမင်းစားနေနေဇောကမောင်မွေးမှချက်တယ်လေရာတိတ်ကောင်းတာပဲရုံးမှလည်းမောင်တိတ်မစားရအောင်သူများတွေကြီးပဲစားကြတာကောင်းလို့တဲ့ဩကျွေးလိုက်ပါမောင်ကအိမ်ပြန်ရောက်ရင်စားလို့ရတာပဲကိုအိမ်မှာမပြင်းဘူးလားမေရုံးလိုက်ခဲ့မလားမလိုက်ချင်ပါဘူးလူတွေဟာရှုပ်ကရှုပ်အမမလိုက်တာလေကောင်းပါလေမောင်ရင်တော်မောင်မိမအလလေးဆိုတော့တော်ကြာတဝင်းတုံနေရအောင်မယ်တော်ပါမောင်ရဲ့စားစရာကြီးအားစားပါဇောအတော်ရေးစိတ်လေးမသာကိုရမစားပြူရန်ကြိုက်ပင်အနေထားပေါ့အစားတော့အလောင်းစားပြုတ်ပါမလိုက်ဘူးမနဲ့အလုတ်သွားရပြန်လာရကျမနာခဲ့တယ်လားစားလေအကုန်အပ်တယ်မညုံမညင်မညင်းမညူပဲချိန်ရှာရဇောဟာကျမရင်ထဲကြီးပဲနေတာကိုတိတ်တဘောမကြောက်အပြင်ကိုအမြဲတမ်းခေါ်တယ်ဘေးရင်တွေနဲ့မိတ်ဆက်ပရဲ့ကျမဘသူမှလိုရတဲ့ပူမရောအလဲပက်လည်းမလုပ်ဘူးဇောမှကျမမကြိုက်တာရှိတယ်ကျမနာအရန်ကတ်တာပဲဒါကျမဇောကိုမချစ်လို့ဆိုတာဖြစ်ကောင်ဖြစ်နိုင်ပါတယ်တနေ့ဇောပိတ်ရက်မေမောင်တို့ရွှေ့ရှင်သွားကြည့်မယ်လေမောင်သွားကျင်သွားပေါ့မေရရောမေကအလုရှိတယ်ဒါပဲမဟုတ်လားအင်းပေါ့အလုရှိတာထားခဲ့ပါကွာလိုက်ခဲ့နော်မေနော်အင်းမနိုးနေပြီဟုတ်လားထားတော့အဲ့ရသိမ့်မလို့မနှက်စာလောက်ထားတယ်သွားထားတော့အစာတော့ထားတော့မလို့ပဲအခုမေးကိုတွေ့ပြီးတော့ပြန်ရေးချင်သွားပြီဟာရုပ်ရှင်သွားမှာဆိုအင်းလေနောက်ကြလိမ့်မယ်လေနောက်ကြပါစေပေါ့ဆိုပြီးတော့ကျမကိုအတင်းဖက်ကအဲ့ရတဲ့ပြင်လဲချပြစ်လိုက်တယ်တစ်ချိန်တည်းကျမသူ့ကိုတွန်းထုတ်လိုက်မိတယ်သူကရင်ချင်းရင်မှာကျမကိုကြောပြီးထိုင်ပြီမောင်းကိုမချက်တော့ဟုတ်လားမေးအဲ့လိုမဟုတ်ပါဘူးမောင်ရဲ့အပြင်သွားမယ်ဆိုတော့နောက်ကြမှာဆိုလိုပါမောင်းကိုချစ်လားอืมအဲ့ဆိုချစ်ကြမလားလက်များကိုစန့်ကာထားလိုက်ပြောကြာသလားလို့ချစ်စရာလေးကွာဇောဟာချော့ရသိလွယ်တယ်ကျမအပြင်သွားရင်လက်ချိတ်မလျှောက်တတ်ဘူးငယ်ရတော့အားနေချက်ပေါ့လာမောင်းလက်ကိုဆွဲထားသွားပါလက်တွေချွေးထွက်ကထွက်နေသွားရှိရကျမပကုံးကိုလမ်းဖက်လိုက်ပြီလက်မကန်ရရင်ပြီးရောမောင်မိမအလားလေးကိုသူများတွေကြည့်မှဆိုလို့မောင်ကကွယ်နေတာဘာဖြစ်နေရလဲညင်းနေနေတေလုံးနဲ့တနည်းပေတနည်းပြောင်းလာလိုက်တာအိနာတက်တန်းသုံးနှစ်ကျော်တဲ့အထိပေါ့ကျမငဲ့ကိုအလွန်တရားမိရဲ့အရင်လိုနေတိုင်းမပြောဖြစ်တာလွင်တ
တလားတခါတော့စကားပြောဖြစ်ကြသည်ရဲ့မောင်ဟင်ပြောလိမ့်မေမေခီးသွားချင်တော့အမလီဒီပါတော့မှာပဲဘဲဟုတ်လဲငဲစီ ਉਹ ပါအော်သွားလीမောင်လိုက်ပို့မယ်မိမသာသွားမယ်လीအမလီပြာအချိန်မောင်ရမှာစိတ်မချနိုင်ဘူးကျွန်တော်မျိုးကိုထားခဲ့နိုင်တယ်ပေါ့မဟုတ်ပါဘူးမောင်ကအလုံးနဲ့မို့လို့ပါမောင်လိုက်ပို့မယ်တိတ်ကြကြမနေရဘူးဟုတ်လားသွားကြနေညကြသွားမယ်လीမောင်လည်းရုံမပြက်ရအောင်အင်မာယေရှုတော်မှာဇောဟာကားမောင်ကြီးနဲ့ကျမလည်းတစ်ပတ်ကိုကန်ပြီးတော့မောင်းနေပူတယ်ကွာကားသာတီထောင်မောင်းမှာလှုပ်ဆိုပြော်လက်ကိုဖက်လိုက်တော့ဇောဟာလက်ကလေးပေါင်ကိုပြောင်းကင်နေကိုမိမကိုကင်တာပဲကွာဘာဖြစ်လဲဆိုပြော်ပေါင်ကိုဆွဲလှုပ်လိုက်တော့ကျမပြုံးမိပါသေးတယ်တလန်လုံးကျမအိပ်ပျော်နေခဲ့ပြီမဲ့ကျမကိုခဏခဏလာနန်းတာတော့တတိထားမိလိုက်တယ်အမလီလွန်လိုက်တာမိရဲ့ပိုးတော်လာလာတည်းငယ်ရောပဲပိန်သွားသလားလို့ငယ်ရဲ့ဟုတ်တယ်မကြီးညအတိုင်းညစာရှောင်းနေဗျာလာလာထိုင်ရအောင်ရေချိုးနားယူပြောငယ်မျိုးသားနဲ့ဆိုအောင်အပြင်ထွက်သွားတယ်မေအစင်ပြေရလားပြေပါတယ်ငယ်ရဲ့ဇော်အားမေကိုချစ်ရှာတယ်ဂယုဆိုင်တယ်လीမေရရောတန်ရောစင်တော့ရှိပါတယ်ငယ်ရဲ့ဒါမဲ့ဘာဖြစ်လဲမေထားပါငယ်အားမေးကြည့်တာငယ်ကောင်မလေးခံစားနေရမှာဆိုလို့ဒါမဲ့ငယ်သိနေတယ်မေငယ်မျိုးသားတကားနာမှာဒီနေ့ဘာတွေပြောနေရလဲဘာမှမဟုတ်ပါဘူးမင်းကိုကလေးယူဖို့ပြောနေရလို့ငယ်ကပြောလိုက်တယ်ဩကလေးဆိုမှနောက်ကြုံမှငယ်ကိုပြောပြအောင်မေမင်းဟိုဘက်မှာလာတယ်လားလာမအောင်တက်ဖို့ရိုက်ပေးမယ်မနေ့ကပြောစရာရှိတယ်ဆိုစကားပြတ်သွားတာဘာပြောမလို့လဲမေဘာကြီးလဲမသိဘူးလေမေရဲ့စကားပြောရင်နောက်ကြုံမှငယ်ကိုပြောပြမယ်ဆိုပြောထသွားတာလीအော်မင်းကကလေးယူလို့မရဘူးငယ်ရဲ့ဟဲဘလို့ဖြစ်တာမင်းတို့စူးစမ်းပြီးပြီဇော်ကလက်ခံပါတယ်မင်းလည်းလက်ခံတယ်နေ့ရက်ထဲနေသွားကြဖို့လीအင်းပါဒါလည်းပြောစရာကောင်းတာပါပဲညနေကျပဲချိန်သွားမှလည်းမပြန်စီချင်သေးဘူးအရန်မြန်တာပဲဇော်လုံးမီလေငယ်ရဲ့သူပြန်တဲ့အချိန်ပေါ့ကားပေါ်တက်ခါနေငယ်ကျမလက်လေးကိုစုပ်ခံလိုက်ပြီးတော့ငယ်တို့ပြပြနေကြမယ်နော်တဲ့ငယ်အပြုံးလေးတွေဟာငယ်အရှင်အားလိုပဲလာနေသေးပါတယ်သိမကြကျမရန်ကုန်လည်းသွားခဲ့တယ်အမေစီကိုပေါ့ဇော်မအားရနဲ့နေချင်းပြန်ပါပဲအမေစီနေခဲ့မယ်လीမောင်နောက်တစ်ပတ်မှလာခေါ်ပေါ့ဟင်မေရလဲဇော်မျက်နှာတစ်ချက်ညှိုးသွားတော့အင်းပါဆိုပြော့ပြန်လိုက်လာခဲ့ရတယ်ဇော်ဟာဒုတိယငယ်ပါပဲအလောက်အကြောင်းတွေကိုအိယာဝင်းချိန်တိုင်းကျမကိုပြောပြတယ်မောင်တို့ရုံးမှာလူသစ်တွေရောက်တယ်မောင်သူတို့တိတ်သဘောမကြောက်အထက်လူကြီးတွေကတ်လို့ဒီလိုပဲပေါင်းရသိရတာပေါ့မောင်ရယ်တချိန်တည်းမှာပဲမောင်ရောဇောအောက်ကကမလေးတွေလာမကက်ဘူးလားဟမ်ဟုတ်မရှိပါဘူးကွာဗာလေတဝင်းတူရလားဟုတ်ပါဘူးအဲကမလေးတဝင်းတူနေပြီးတော့မဟုတ်ပါဘူးဆိုမလည်းအာမေဒီနေ့ဘာမှမချက်ထားဘူးလားအပြင်မှာစားမလို့လေမောင်ဟမ်ဘယ်သွားမို့လဲဖះသွားမလို့လीမောင်ဘာနေမို့လို့ခဏကြာမှသူသတိရသွားပြီ sorry မေမောင်ဟိုကအလုံများပြောတချက်မိသွားတာဒါမဲ့ဒီနေ့ကအစည်းအဝေးရှိလို့လीမောင်အင်းမသွားလीရတယ်မေထမင်းကြိုက်အမြန်လှုပ်ပေးမယ်မောင်စကားမဆုံးခင်ကျမဖျက်ပြောလိုက်ပါတယ်ရတယ်လीမောင်အပြင်မှာပဲစားလိုက်တော့မယ်ဟုတ်ပြီလीအိမ်တော်သက်တန်းငါးနဲ့မှာဇောနုကပထမဆုံးအပြင်မှာစားလိုက်မယ်လို့ထွက်လာခဲ့ခြင်းပါပဲစိတ်ထဲတနုံနုံနဲ့ဖြစ်နေကြတယ်။ငယ်စီဖုံးဆက်ပြီးတော့ဇော်အသေးတွေးနေပြီလားမသိဘူးငယ်။မဟုတ်နိုင်ပါဘူးမိဟာ။မေအတွေးလွတ်နေတာဖြစ်မှာပါ။သူရောမှလူသေးတွေရောက်တယ်ဆို။အင်းလေဘာညာလေးမေးကြည့်သေးလား။မေးတယ်။ဘာပြောလဲ။အန်တန်တန်နဲ့ပဲ။ဇော်အခုလိုတခါမှမမေးဘူး။မေးပဲမေးခဲ့တာ။ဒါဆိုဒီတခါခွန့်လိုက်ပေါ့။စိတ်ထင်နေရလေဖြစ်နိုင်တာပဲမေးရဲ့။ဟမ်ဇောချင်လန်းနေပြတ်နေတာမေခံစားမိတယ်ငယ်ညနေအိမ်ကိုနောက်ကျမှပြန်လာတာမျိုးရောရှိလားဟမ်ဒါပေမဲ့မနက်ပိုင်းတော့အစောကြီးထပြောခုနှစ်နာရီခွဲလောက်ဆိုသွားတယ်မဟုတ်နိုင်ပါဘူးမေရယ်ဖုန်းချခါနေမဟုတ်ပါဘူးမေယာမေးလိုက်ပါဒီလိုငယ်မာခဲ့ပြီမဲ့ဇောကိုစိတ်ဆိုးနေခဲ့ပါတယ်မောင်ပြန်ရောက်ပြီ Happy Anniversary ပါမေပန်းစည်းပါလာပြီးတော့ကျမသိကြတဲ့တနခါပန်းလေးနဲ့တပွေးတပိုက်ကြီးတချက်ပြုံးလိုက်ကအပြင်မှာစားမယ်ဆိုလို့နောက်အပြင်မှာပဲစားတော့ဒီနေ့လည်းဘာမှမချက်တာဘူး
ဆိုပြီးတော့ဘန်စီယူကလဲထွက်လာခဲ့ပါတယ်။ရတယ်လေမဆောင်။မေချက်တွေးမှပဲစားမယ်။ထဲချက်မကွာလိုက်ဖက်နေပြီးတော့မောင်တကယ်အလုံးများနေလို့တချက်ကလေးသတိမေ့သွားတာပါမေရဲ့။မောင်ကိုစိတ်မဆိုးပါနဲ့ကွာ။ပြီးတာပဲ။အဲ့ဆိုလဲခြေလမ်းတွေပြတ်မဲ့မချမ်းနဲ့တော့ရိုက်ချိုးပြစ်မှာ။အမလီမပြတ်ပါဘူးဗျာ။ကြောက်ပါတယ်။ရင်ရင်မောမောနဲ့သူ့ပြန်ပြောခဲ့ပါတယ်။ဘေးမှာလဲနေတဲ့ဇောကိုကြည့်ပြောမောင်။ရာ။ဇောအမြဲဟင်းလို့သာထူခဲ့တာ။အခုပြားတဲ့စိတ်တဲတစုံတယောက်ကိုတတိယမိသွားတယ်။မင်းကလလာရင်လတယ်မင်းဘလလာလဲ။အဲ့လိုတော့မောင်မသိဘူး။မျက်လုံးလဲလာတယ်။အပြောရောနေထိုင်ရောမိမပီးသားတယ်။တော်လဲတော်တယ်ခန္ဓာကိုယ်လဲလာတယ်။စပင်လဲလာတယ်ကွာ။မောင်မိမပြီးပြည့်စုံတဲ့မိမပဲ။ဇောပိုက်ကတကွန်ကွန်မြင်နေပြီးအထံကြားမှာဆိုလို့ဇောလောက်ခနေပါတယ်။မေခါဆဲပြုတ်ပြီးမယ်နော်။ဆိုပြီးကျမပြုတ်ပြီးထည့်ပြီးမှဇောထစားတယ်။စားနေတာကြည့်ပြီးတော့ကျမစိတ်ထင်နေရပဲဖြစ်မှာပါလေဆိုပြီးတော့စိတ်ကိုဖြေခဲ့ရပါပြန်တယ်။ရုံးကိုတခါမှမလိုက်ဘူးတဲ့ကျမအဲ့ဒီနေရာလိုက်သွားဖို့အစောအထပြင်ဆင်ပြီးစောင့်နေခဲ့တာ။ဟာလှလို့ပါလားဘယ်တော့မလုပ်လဲမေ။မောင်နဲ့လိုက်မလို့လေ။ဘယ်လိုလဲ။ရုံးကိုပေါ်မှာရဲ့။မောင်မဲအမြဲခေါ်နေပြီးတော့ဟာကြိုလဲမပြော။မောင်ကဒီနေ့အစည်းအဝေးရှိတယ်။မောင်မခေါ်ခြင်းလဲမလိုက်တော့ပါဘူးရော့။ထမင်းကြိုင်ကိုဇောလက်တည်းထည့်ပေးလိုက်တော့ဟိုကလေမေလိုက်ချင်လဲလိုက်ခဲ့ပါစောင့်တော့စောင့်ပြီနော်ဟုတ်စောင့်မှာဘောမှာရဲ့အင်းပါဩမောင်လူတယောက်ကိုဝင်ခေါ်အောင်မယ်ရတယ်လေပြင်တော့ဆင်းလာခဲ့မေကားတဲ့ပစ္စည်းတွေထည့်ပြီးစောင့်နေမယ်ဇောကအရင်လိုကျမလက်ကိုကိုင်မထားပဲလက်တန်းပေါ်လက်တင်ပြီးတော့လက်တွေကိုအညင်မနေတခုခုကိုစိတ်နစ်ပြီးတွေးနေတယ်လို့ညင်နေကလမ်းနေကိုကိုယ့်ဘက်ကမောင်းနေတော့အစည်းအဝေးရှိတယ်ဆိုညံ့မြန်မောင်းလီမောင်းဘလို့လို့လမ်းတွေပတ်မောင်းနေရတယ်ဟိုလမ်းကပိတ်ထားလို့လေဘယ်လမ်းကပိတ်တာလဲမနေ့ကမှမေဈေးလာဝယ်ထားတာမပိတ်ပါဘူးမောင်ရဲ့မသိဘူးပိတ်ထားတယ်ထင်လို့ငားတဲ့တိုက်ရှိမှဇော်ကားရဲလိုက်ပြီးတော့ဖုန်းခေါ်နေတယ်နွယ်အကူရောက်ပြီအကူတဲ့ခဏကြာတော့ခန့်ငယ်ရဲ့ကောင်မလေးတယောက်ဆင်းလာတယ်နှစေကြောင်ဝင်းကျင်မယ်ရှိအောင်မယ်သူနောက်ခန်းမှထိုင်ပြီးတော့မင်းနဲ့အနှင်းငယ်လောက်တီးကျမတို့သုံးယောက်လုံးဘာစကားမှမပြောပါနှုတ်လမ်းမဆက်တကယ်ဆိုဇော်ဟာမိတ်ဆက်ပေးရမယ်ဟုတ်လားကျမစိတ်ထဲတွေးနေမိတယ်သူကမန်တဲ့ကနေကျမကိုခဏခဏချမ်းကြည့်နေပြီသူနှုတ်ကအခုမျိုးသမီးလားဟုတ်တယ်မျိုးနေမေးတဲ့နွယ်မေး तू ကရင်းခတ်နွယ်တဲ့ဟုတ်ရောမတော့နွယ်လို့ပဲခေါ်ကြတယ်အမသိလာတာပဲနှုတ်ပြုံနေရောပဲစပင်လဲကောင်းအရွယ်လဲကောင်း तू နှုတ်သွက်လာတယ်ညောင်းနေပြီ။ကဲ၊ဘာစားမှလည်းပြော။အစည်းအဝေးရှိရဆိုမှ။အော်ဟိုဇော်အန်တန်နဲ့ဖြစ်နေချင်း။ဟမ်။ဒီနေ့အစည်းအဝေးမရှိပါဘူး။မနေ့ပြန်ပါလေ။အကိုရဲ့ရက်မှတ်တာမားနေနေတူတယ်။သူမပြောပြီးမှ။အော်ဟုတ်ပါပဲ။ဒီနေ့26ရက်နေ့မနေ့ပြန်ပါပဲဟာဟုတ်ကွာ။ကဲပါထား။လာအမဒီမှာထိုင်။ဆိုပြောထိုင်ကုန်လေးချပေးသွားတယ်။သူဟာဇော်နဲ့အနီးကပ်အလုပ်လုပ်ရတယ်။တော်တယ်လှတယ်အသားပြပြနုနုနေနေလေးပြော်စိုးကိုအကူလို့လဲခေါ်တယ်သူမစိုးကိုကြည့်ရဲ့အကြည့်တွေမှာမရိုးရှင်းလာအောင်ဂျမာမောင်ဘီရလူတွေအားလုံးကိုမနဲ့တမနဲ့လုံးအခဲခတ်နေမိတော့တယ်နေခင်ထမင်းစားချိန်ရတော့မောင်မေပြင်းတယ်ပြန်နေတော့မယ်မောင်လိုက်ပို့မယ်လေနေနေမေးပါတာသွားလိုက်မယ်အာမောင်စိတ်မချပါဘူးခဏမောင်လိုက်ပို့မယ်ရေဝါလူတွေကနေလို့ဖွင့်ရလိုင်းကြည့်နေကြပြီးတော့အားကြတဲ့စကားတွေတီတိုပြောဆိုနေကြတယ်လမ်းတကြောင်ဇောအကြောင်တွေးနေမိတယ်။ကျမဇောကိုဇောရှုံးရမှာကိုစိတ်မှခံစားနေရပြီ။ဘာစကားမှမပြောဘဲကောင်းမောင်းနေတယ်။ဇောလက်မှာပေါ်ခေါင်းလေးမိလိုက်တော့ဟာကွာမောင်မိန်မတော့ချွဲပြီ။ဆိုပြီးတော့ကျမနှစ်ဖူကိုလမ်းနန်းလိုက်ချိန်မှာကျမခံစားလိုက်မိတယ်။မောင်နှမ်းတွေဟာအရင်လိုမနှွေးထေးတော့ပြီ။ကျမမောင်ကိုလက်လို့မပေးချင်ဘူး။မောင်ဟာတစ်ချိန်ကကျမကိုအလုံးမင်းချစ်ခဲ့တယ်။ကျမအလားကျမအချက်ပြုတ်နဲ့ကျမအယူရကိုဆွဲလန်းခဲ့သူဖြစ်တယ်။ဘလို့ပဲဖြစ်ဖြစ်ပါပဲမိမမကိုယ့်အမျိုးသားကိုမဆုံးရှုံးချင်ပါဘူး။တတိထားမိသလား။ဇော်ပြောင်းလဲနေတာ၃လကျော်ခဲ့ပြီ။တရက်ထက်တရက်ဇော်ဟာအလုပ်တွေပိုပြော့များလာတယ်။အလုပ်ကိုလည်းဇော်ကြီးသွားနေအပြင်ညတွေဆိုနောက်ကျမှပြန်လာတက်နေပြီ။ကျမရုံးကိုလိုက်သွားခြင်းပဲ။ကျမစိတ်မှာကျမကြောင့်နေရခက်သွားမယ်လို့နဲ့ဦးကိုတနာနေမိရဲ့။အဲ့ဒါကြောင့်မသိချင်ရဆောင်မယ်။စောင့်နေခဲ့ပါတယ်။အဲ့ဒီနေရာရာသီဥတုကမကောင်းပါ။မိုးရွာလိုက်နေပူလိုက်နေ။အဝတ်တွေထုတ်ပြန်ရုပ်လိုက်နဲ့ကျမအလုပ်ရှုပ်နေခဲ့တယ်။ငဲစီကဖုန်းဝင်လာပြီ။
Hello. Hello me. နေကောင်းလား? ကောင်းပါတယ်. ငယ်ရော? ကောင်းပါတယ်. မေအဆင်ပြေလား? ညာအိမ်မက်မက်တယ်. မေခွေးခိုက်ခံရလို့တဲ့. အတောင်အသွားလာတိထားဖို့ဖုန်းလန်းဆက်လိုက်တာ. နေတော့ကောင်းတယ်ဟုတ်လား? ကောင်းပါတယ်. မေကြီးစားလိုက်ပါမယ်. ငယ်ဟိုတစ်ဘက်ကရန်ကုန်သွားသေးရဲ့. မရောက်တော့ရမ်းကြပြီလေ. အဲအကြောင်းပြီးတော့ဘာဖြစ်လို့လဲငယ်?ငယ်တို့နေခဲ့တဲ့အဆောင်ရှိကိုလည်းရောက်ခဲ့တယ်။ဘာမှမပြောင်းလဲသေးဘူး။အရင်တိုင်းပဲသိလား။နေရာလုံးတေးစိတ်သွားပြီးခဏကြာ။ငယ်မိုးရွာလာလို့အဝေးရောက်လာအောင်မယ်။ဒါပဲနော်။မေအဆောင်လဲဆောင်။အဆောင်ဆောင်နဲ့ကျွန်မကိုယ်သတိရမိသွားတယ်။တချိန်တည်းမှာအခုအမျိုးသမီးကိုလည်းသတိရခဲ့တယ်။အခုချိန်မှာကျွန်မအခုအမျိုးသမီးကိုစာလာတက်ခဲ့ပြီ။အဲ့ဒီတုန်းကသူဘယ်လောက်ခံစားခဲ့ရမလဲ။ဇောမချစ်ခဲ့တဲ့ကျွန်မတော်မှဒီလောက်ပူပန်နေရရင်အကိုကိုချစ်ခဲ့တဲ့အမျိုးသမီးဟာဘလောက်တော့ကရီညားရမလဲ။ဒါမဲ့ကျမလည်းအကိုကိုတကယ်ချစ်ခဲ့တာပါပဲ။မရွယ်ပဲဖြစ်သွားတဲ့အရာတွေဟာအချစ်ကြောင့်ဆိုရင်ရွယ်ပဲဖြစ်မလာတဲ့အရာတွေရောအချစ်ကြောင့်ပဲလို့ဆိုနိုင်မလား။တကယ်တော့အချစ်ဆိုတာကျမတို့လုံယူခဲ့တဲ့အရာမဟုတ်ပေမဲ့ထိန်းချုပ်လို့တော့ရနိုင်ပါလေ။မထိန်းချုပ်ပဲခံစားမှုနောက်ကိုလိုက်ရင်နှလုံးသားအလေးချိန်ဟာမြင့်ရင်မြင့်ရင်နဲ့ပဲရွတ်တုတ်နေခဲ့ကြတာ။အဲ့ဒီတော့အကူရွေးခဲ့တဲ့လမ်းဟာမှန်တယ်ဆိုတာကျွန်မသိခဲ့ရတယ်။အကူသာကျွန်မကိုရွေးချယ်ခဲ့ရင်ကျွန်မအခုလိုခံစားချက်ကိုနားလည်မှာမဟုတ်ဘူး။ကျွန်မတို့ဟာတယောက်နေရာတယောက်ဝင်မခံစားကြည့်တဲ့ရင်ကိုချင်းစာစေးဆိုတာဘယ်တော့မှရှိလာမှာမဟုတ်ဘူး။တကယ်တမ်းကျွန်မမေ့နေခဲ့တာကအခုမျိုးသမီးနေရာကိုဝင်ကြည့်ဖို့ပါပဲ။69ရာခိုင်နှုန်းတည်ထားနေခဲ့တယ်။ဇော်ဟာနှွယ်နဲ့ချိတ်ဆိုင်နေခဲ့ပြီ။အဲ့ဒီနေရာဆိုရုံးကိုမသွားဘူး။အိမ်ဖုန်းကိုရုံးကဖုန်းဝင်လာတယ်။ဟယ်လိုအမကြီးကိုစောအလုံးမလာလို့လေစကားနိုင်ကကျမမနေ့ကနှွဲကိုလည်းဝင်ခေါ်ဦးမယ်ဆိုပြီးတော့ထွက်သွားတာပဲ။အော်နှွဲကမနေ့တည်းကမလာဘူးလေ။တကယ်ဆိုရုံးမှာရေကြီးလုံးစရာရှိလို့ဆိုပြီးတော့ညာဇော်ပြန်မလာတာ။အော်နေဦးနော်ဇော်စီကဖုန်းလာနေတဲ့အမပြန်ဆက်မယ်နော်။ဆိုပြီးတော့ဖုန်းခဏချလိုက်ပါလေ။ခဏနေမှာကျမရုံးကိုဆက်ပြီးပစ္စည်းမေးကြံနေခဲ့လို့ပြန်လဲလာတာတဲ့မောင်လေးကြီးပြန်ထွက်သွားပြီ။နေနေတော့နောက်ကြလိမ့်မယ်နော်တိလို့ပြောခဲ့တယ်ဘယ်လိုပဲဖြစ်ဖြစ်ဇော်ဟာကျမအမျိုးသားဖြစ်တဲ့အတွက်သူအရှေရာမျက်နှာငယ်အောင်တော့ကျမလုံးမမဟုတ်ဘူးမောင်ပြန်ရောက်ပြီဇော်ဟာမနေ့ကကျောင်းကိုရုံးမှာတိလာခဲ့ပြီးပြီထင်ပါတယ်မနေ့ကဖုန်းဆက်သေးရဲ့ဆိုမေမဆက်ပါဘူးရုံးကအရင်ဆက်တာအဲ့ဒါဟုတ်မောင်လေးအမကျမမျက်လုံးလေးကိုစစ်စစ်ကြည့်ပြီးမောင်မေရုံးပါတယ်အချင်းဆိုတာမေတို့တမင်လုံးယူထားတဲ့အရာတွေမဟုတ်ဘူးလေ။နှလုံးသားကတောင်းတဲ့သူ့ကိုယ်တော်မသိလိုက်ပါပဲချစ်မိကြမှာပဲ။အဲ့ဒါအချင်းရဲ့သဘောတရားတွေပဲ။ဟုတ်တယ်မို့လား။အရင်မရှိဖြားမရှိပြောလိုက်ပေမဲ့ဇော်နားလဲပုံရပါတယ်။သူမဟုတ်ရင်အတင်းပြန်ညင်းတတ်တဲ့ဇော်ဟာငြိမ်ပြော့နားထောင်နေတယ်။အချင်းဆိုတာကိုယ်နဲ့အတူရှိရမှာမဟုတ်ပါဘူး။သူပြောနေမဲဆိုရင်ဘသူပဲပြောပြောကိုယ်လဲပြောရမှာ။ကိုယ်ရွေးတဲ့လမ်းကိုရှောက်ရမှာပဲမှောင်ရဲ့။ကောင်းမယ်ဆိုရင်လုပ်ပေါ်မေဘာမှမပြောလို့မေရဲ့မောင်လေးမင်းကိုတကယ်ချစ်ခဲ့တာတကယ်တန်ဖိုးထားပါတယ်ဒါမဲ့အခုမောင်ဘလို့ဖြစ်သွားလဲမသိဘူးဒါမဲ့မောင်မင်းကိုအခုချိန်ထိတိတ်ချစ်တာမေရဲ့ဒါကြောင့်ယုံပါမေတော့ပါတော့မောင်ရဲ့ထိန်းထားပါရဲ့နဲ့ကျမမျက်ဝန်းနဲ့မျက်ရည်တွေစီးကြလာခဲ့ပြန်တော့ဇော်နဲ့ကျမရှင်းတယ်တကူးကူးဆိုငဲ့ညာဆရာသားသမီးလည်းမရှိနောက်သာတင်ရောစင်ပဲရှိကြတာညတွေမှာကျမကောင်းကောင်းအိပ်မပျော်ခဲ့ဘူးမောင်ကျမကိုကလေးတယောက်လိုဖတ်ထားတယ်အဲဒီလက်တွေနဲ့သူ့ကိုလည်းမောင်ဖတ်ကောင်းဖတ်ခတ်နိုင်တယ်အိုးငါဘာတွေတွေးနေပါလဲကျမအိမ်ရတဲ့ကထွက်လာခဲ့တယ်အမောင်ကြားကအပြန်မတိတ်ဆိတ်နေတယ်လေစိမ့်တွေဟာကျမအိမ်ကြီးအနေကျမရင်တွင်းကိုတဆင်းချင်းတိုးဝင်အေးဆက်နေပါတယ်ငယ်ကိုတရားမိပြန်တယ်ဒီကြောင်းတွေငယ်ကိုမပြောပြဖြစ်ဘူးခန်းထဲဟာသောဖုံးတံမြင်နေတာကြားလိုက်ရတယ်။အချိန်ဟာမနက်တနားကြီး။မြင်သည်များကြားသည်များတွေဟာကျမကိုအတိတ်တွေထဲပြန်ဆွဲခေါ်နေတယ်လို့နာကျင်ရတယ်။ဒီချိန်ဟာအခုဖုန်းခေါ်တက်တဲ့အချိန်။သောဖုံးချလိုက်ပြီးစာပို့လိုက်တယ်ထင်ပါရဲ့။ကျမအမျိုးသမီးတယောက်ကိုစိတ်ထဲကနေထပ်တလဲလဲတောင်းပန်နေမိတယ်။ကျမအခုသူ့နေရာကိုရောက်နေပြီ။သူနာကျင်တယ်လို့နာကျင်နေရပြီ။ဘယ်တော့မှထွက်ခွာသွားမလဲလို့တွေးပို့နေခဲ့ရပြီ။ငယ်ဖုန်းဆက်ပြီးအကုန်ပြောပြလိုက်တယ်။ဇော်သူ့ကိုချစ်နေပြီလားမသိဘူးမေးထပ်ဘူးပြောချစ်သွားပြီလားမသိပါဘူးငယ်ရယ်အပြောဆိုရင်တော့
မေနားလည်ပေးလိုက်မယ်လူဆိုတာတခါတော့မှားဖို့ကြတာပဲလေမေစောကိုမဆုံးရှုံးချင်ဘူးကျမစကားမဆုံးခင်ဟိုဟောပြန်နေရပဲနားလည်ပေးကြလားမေရဲ့ယူနေရလားဒါမဲ့မေတော့ကလည်းငဲ့ရဲ့အချိန်နေရမတူဘူးမေမေကယူသားတယ်အခုသူတို့လိုမျိုးအတူအိမ်အတူစားနေရရှိခဲ့တာမဟုတ်ဘူးစာလေးပုတ်ရုံအတန်လေးကြားရုံနဲ့နာကျင်ရတာသူတို့လိုပြောနေကြရတာမဟုတ်ဘူးမေယာဖောက်ပြန်ရမရောက်ခဲ့ဘူးမနေ့ပြန်ငယ်မန္တလေးလာခဲ့မယ်မလာပါနဲ့နေပါငယ်ရဲ့မေအတွက်ငယ်အလုံးရှုပ်ပါတယ်နေပါစီမေဘာသာကြည့်ပြောစီစဉ်ပါမယ်မောင်အလုပ်သွားတော့မယ်ဟာမျက်လုံးနဲ့အေးနေရောပဲဘာဖြစ်တာလဲဘာဖြစ်လို့လဲနေမကောင်းလားမေပြောမျက်ရည်ကျနေတဲ့ဇောကိုကြည့်ကငုံနေပါနဲ့တော့မောင်ရဲ့မောင်ပြောဖို့အဓိကပါပဲ။ဒါမဲ့မေသိချင်တယ်။ဟောဒီမိုးကောင်းကင်အောက်မှာမေကိုပဲချစ်တာပါလို့ပြောခဲ့တဲ့မောင်ဟာအခုဒီကောင်းကင်အောက်ကတခြားမျိုးသမီးတက်ကိုမေတက်ပို့ပြောချစ်သွားပြီဆိုတာတကယ်သိချင်မိတယ်။အာရပါရငိုချပြလိုက်ချင်ပေမဲ့လေမျက်ရည်ကျယုံကလေးထိန်းထားနိုင်ခဲ့တယ်။ရှင်တွေကွဲထွက်သွားမတတ်ပါဘူး။ကျမရှိမှမောင်ဒူးထောင်းလျက်သားဖြစ်သွားပြီ။မောင်ကြင်ပြောရဲပါတယ်မေ။မောင်အခုချိန်ဒီမေကိုအရင်အလိုချက်နေတော့မှာပဲဒါပေမဲ့ကွာဒါပေမဲ့မောင်အမမောင်သိပါတယ်မောင်တည်းမေမျက်ရည်ကျရတာမတတ်မအောင်ဒီကမာပါမေရဲ့ဒီကမာပါတော်ပါတော့မောင်ရဲ့တော်ပါတော့ကျမမောင်ကိုရင်ခွင်ထဲအတွင်းကဖတ်ထားလိုက်ပါတယ်အဲ့ဒီနေရာမိုးရိပ်အရင်ရွာနေတာဟင်းချက်နေရင်လည်းဖုန်းဝင်လာတာကြားပြီမဲ့မကန်လိုက်ရအောင်ခဏကြာပြန်ခေါ်လိုက်တော့အမလားဟုတ်ပါတယ်မေပါနွယ်ပါမသူ့တံမှာငိုတံပါနေပြီဟုတ်ပြောလီနွယ်နွယ်တကယ်တောင်းမှပါတယ်အမတို့မိသားစုကိုပြက်ပြားစီလို့တဲ့စိတ်မရှိပါတကယ်ပါအမရဲ့သူ့တံဟာမိုးတံနဲ့တူရောနှောနေခဲ့တယ်သိနာခြင်းပွဲကောင်းလွန်လာတယ်သူဟာကျမမျိုးသားကိုဘလောက်ချစ်မိနေကြောင်းဝန်ခံပြောဆိုနေတယ်အမမကြေနပ်လို့လုံမယ်ဆိုလဲဘာလို့လို့နွယ်ခံပါမယ်ဒါမဲ့အခုရောကျမဖုန်းကိုချပြလိုက်တယ်။သူကကျမထက်တောင်မှဘူးရိုးသွို့နေတယ်လို့ထင်ရတယ်။ကျမသူ့စီစားတဲ့ဆောင်ပို့လိုက်ပါတယ်။အမဘာတက်နိုင်မှလဲနွယ်။အချက်ကတိတ်ထူးဆန်းနေမဟုတ်လား။ဘသူ့ဘလောက်ချစ်ချင်ကန်ကုံရင်ဝေးကြဖို့တနည်းနည်းဖန်လာတာပဲ။ချစ်ချင်းမြတ်တာဟာရိုးရှင်းပေမဲ့ဝေကျွေးတွေရောနှောလာခဲ့တဲ့အခါဘဝတွေပါကြောက်ကြရဖြစ်ကုန်တယ်။စကားတွေအများကြီးတော့မပြောချင်ပါဘူး။နွယ်နဲ့မောင်အဆင်ပြေဖို့ပဲမျှော်လင့်ပါတယ်။ဒီဒီကြကြပြောရရင်တော့အိမ်အောင်သက်တန်း9နှစ်နဲ့6လပြည့်ဖို့နှစ်ရက်လုံးမှာကျမနဲ့ဇော်ကွာရှင်းပြည့်စဲခဲ့ကြတယ်။ရန်ကုန်မှာဇော်နဲ့ကျမစုပြီးဝေထားတဲ့အိမ်နဲ့ခြံကိုဇော်ကကျမနာမည်နဲ့ပဲစာချုပ်ပေးထားခဲ့ပြီသား။အိမ်စာချုပ်နဲ့ငွေသားတချို့ကျမကိုပေးရဲ့။မေမယူပြစေနဲ့ဇော်။မေဘာသာလှူစားနိုင်ပါလေ။မဟုတ်ပါဘူးမေရဲ့။မောင်အဲ့လိုသဘောမျိုးနဲ့ပေးရမဟုတ်ပါဘူး။မောင်ပေါ်အရာရာနားလဲပေးရတဲ့မေအတွက်မောင်ပေးချင်တာပေးနိုင်တာလေးပေးလိုက်ချင်လို့ပါလက်ခံပေးပါမိရဲ့ဒါရီဟာမောင်ပေးနိုင်တယ်မောင်ရဲ့နောက်ဆုံးလက်ဆောင်လေးပါကောင်းပါပြီကျေးဇူးတင်ပါတယ်အစားစားရလည်းဂယူးဆိုင်ပါစောဒီလိုပြောပြောမတက်ထရဲ့မှာမောင်စကားတခွန်းလောက်ပြောလို့ရနိုင်အောင်မလားဇော်ဘက်ကိုပြန်လဲလိုက်ပြောမေကောင်းတာညှိပြလိုက်တော့ဇော်မျက်ရည်ကျလျက်မောင်လက်ထက်ယူခဲ့တဲ့နေရာစပြီးမေကတာဝန်ကျေခဲ့ပါတယ်အမေလိုအမလိုဇနီးတရားလိုပါရမီဖြည့်ခဲ့တဲ့အတွက်လဲကျေးဇူးတင်ပါတယ်ပြီးတော့မောင်တကယ်မင်းကိုချစ်ခဲ့တာပါဒါပေမဲ့ကွာရှ်မောင်နှုတ်ခမ်းကိုကျမလက်ညှိုးနဲ့ပိတ်လိုက်ပြီလောကမှာချီးရင်တည်တဲ့လူနဲ့ကြိုးစားရင်တည်တဲ့လူနှစ်မျိုးရှိတယ်တမူထူးပြော်သောနောင်တနဲ့တည်တဲ့လူတော့မရှိစေနဲ့အရာရာဟာပိုကောင်းမှုဖြစ်လာတာပဲလေဟုတ်တယ်မလားဆိုပြောနောက်ဆုံးနေနဲ့ဇော်နှစ်ဖူးကိုကျမပေးနိုင်မယ်မြတ်တာအနွေတဲ့တခုသာနမ်းပြီးတော့ပြီးခဲ့တယ်။ပြောသလိုသာနေပါတော့ကွယ်။ဇော်နဲ့သူမှဘလို့ဆက်သွားလဲကျွန်မမသိချင်။သူတို့မန္တလေးမြို့မှာသာကြံခဲ့ပြောကျွန်မတို့နဲ့မိဘတွေကိုရောငဲဟူရောစိတ်ဒုက္ခတွေမပေးလို့တော့။နောက်တိကမှတိရောဆိုပြီးဘသူမှမပြောဘဲနေခဲ့ပါတယ်။ရန်ကုန်အိမ်မှာပဲရှိကိုအခန်းထပ်ထုတ်ပြောကျွမ်းကျင်တဲ့လူအငါးခေါ်ကအလှပြန်ဆိုင်ဖွင့်ခဲ့ပြောစာပြန်ရေးဖို့ဆုံးဖြတ်လိုက်ပါတယ်။ဇလန်းတွေထက်ကြပြတွေပဲကျွန်မရေးချင်တော်တယ်သူ့နာမည်ကမုံမိုးလွင်နဲ့ကျမသူ့ကိုမုံမိုးလို့ခေါ်တယ်ငဲလို့ပဲကျမကိုဂယူဆိုင်တယ်စာရုံလဲစိတ်ချရတယ်သူကြည့်ပဲဥဆောင်တယ်အားကိုးရတယ်ဒ
တခါတလေစကားပြောဖြစ်ကြရင်မိုးလေအမောက်သိအားကြရပဲတိလားတကူတဲ့အေးစေးပဲအဲ့ခါကြရင်ကျွန်မရန်ရနာကျင်မှုတွေမြင်မသွားအောင်ပြုံးပြခဲ့ရသေးတယ်မိုးအမားနဲ့အမြဲတူနေမယ်တိလားအမောက်ကိုအတုခိုးမယ်အမနာမှာအမေလိုအမလိုအမြဲလှုပ်ကြွေးပြုစုမယ်ဂျေဇုတင်ပါတယ်မိမိုးရယ်နေပြောတာနဲ့ငါ့ကိုငါအဖွားကြီးလိုပဲခံစားရတယ်ကျွန်မရဲ့ပထမဆုံးကပ္ပစာအုပ်အချစ်တီအီးများလောက်နာကျင်ရဤဒီစာအုပ်ကအမှန်မထင်မှန်ထားသည့်ထက်ရောင်အားကောင်းသွားပြောလူကြိုက်များခဲ့တယ်။မေးစာကိုဖတ်ရတယ်။ငယ်တိတ်ကွန်းသွားတာပဲသိလား။ဇော်တော့ပျော်နေတော့မှာပဲ။သူ့မျိုးသမီးကကြပြဆရာမကြီးဖြစ်သွားပြီဆိုတော့ငယ်မေခုရန်ကုန်မှာဟဲဟုတ်လား။အနေရိုးစီရောက်နေရလား။မဟုတ်ဘူး။အလားပြန်ဆိုင်ဖွင့်ထားတယ်။ငယ်ကမပြောပြဖြစ်တာ။ပျော်ဇော်နဲ့ကွာရှင်းလိုက်ပြီ။ရှေးလာ28ရက်ဆို6လပြည့်ပြီငယ်။ငယ်ဘကခဏတိတ်ဆိတ်သွားပြီ။ငယ်ကိုဘာမှလည်းမပြောပါလားမေးရဲ့။အရင်လိုဖုန်းပြောရင်ပြောနေကြပါ။စကားမပြောရတာကြာနေပြီဆိုတော့ပြီးတော့ပြောတဲ့အချိန်ကလည်းစကားကမကြုံလို့ပါငယ်ရဲ့။မေးကြောင်နဲ့လည်းစိတ်တွေမများစေချင်တော့ပါဘူး။အန်နီတို့ရောသိလား။ဟွန်း။မေးအစဉ်ပြေးလာရင်ပြေးပါရယ်။အမကျမကြီးလည်းကြူးဆိုင်အောင်တခုခုဆိုငယ်ကိုပြောငယ်ရှိရဲ့သိလား။အမတရက်လာလဲအုံးလိနော်။မိုးရတဲ့ရနေ့တနေ့ပါပဲ။ဒါပေမဲ့နေရာချစ်ချစ်တော့ပူလို့မျိုးရဲကိုသွားရင်လည်းကျမစိတ်မှာလူတယောက်ကိုတွေ့ချင်နေတော့တမဲလေးကအရင်နေရာစီကိုကားကိုလဲမသွားခဲ့တယ်။ကျမတို့နေခဲ့တဲ့အဆောင်ကြီးဟာအတော်ရန်ဟောင်းနေပါပြီ။တိပင်တွေဟာအခက်လက်ရှိတွေကြောင့်ကားလမ်းဘက်ကိုညွန်ကိုင်းကျနေတယ်။လမ်းကိုထက်ချဲ့ထားတော့အဆောင်ရှိဟာကိုရဆိုင်တော့မရှိတော့ဘူး။ရှေးကိုဘိန်းလေး၅ပတ်လောက်လှဲ့လိုက်ရင်အခုဆိုင်ရှိရတော့မယ်။ကားပိတလိမ့်ချင်းလိမ့်သွားရင်လည်းနီကက်လာလေလေကျမရေမှာမွန်ကျက်လာလေလေပဲအရင်နာခြင်းမှုကိုအသေးတပံပြန်ခန်းစားနေရတယ်ကားရလိုက်ပြီးဆိုင်လေးကိုကြည့်လိုက်တော့အမျိုးသားတူဟာကျမရှိရပဲကြောပေးပြောပန်ကားပြင်နေတယ်ကားပေါ်အစင်းပြီးအကိုဗျာအော်ဗျာတဲ့သူ့တန်ဟာဒူးလွန်းလာတယ်သူ့စပင်းတချို့မှလည်းဖြူနေပြီသူ့နှုတ်ခမ်းနေတော့အရင်လိုရဲမနေတော့ကွန်မစားတော့ထင်ပါရဲ့သူ့အတွေမှာသွေးကြောများအထင်းသားပေါ်နေပြီအသက်49နှစ်ကျော်လောက်ရှိနေပြီဖြစ်တဲ့အမျိုးသားဟာကျမကိုဗျားလို့ထူတာလှဲ့ကြည့်ပြီးနှုတ်ကမေအကူဟာကျမနာမည်ကိုမမှီနေသေးရဲ့သူ့မျက်ဝန်းနေရာအရင်လိုညိုနေစဲလှနေစဲပဲပူပိန်သွားလိုက်တာအကူရဲ့စိတ်ထဲကနေတွေးနေခဲ့ပြီးတော့ကျမမျက်ရည်မချလိုက်မိအောင်မနေထိန်ထားခဲ့ရတယ်မေဟုတ်လားဟင်ဟုတ်ပါတယ်အကူမျက်ရည်ကျသွားပြီသူမျက်ရည်ကိုချက်ချင်းတုပ်လိုက်တယ်။နေကောင်းနေဟုတ်လားမေ။ကောင်းပါလေ။အခုမျိုးသမီးရောမလာသေးဘူးလေ။ပြီးခဲ့တဲ့ကာလတွေမှာအဆင်ပြေရလားကို။ပြီးခဲ့ပါတယ်မေ။ပြော်ကိုတောင်းမှန်ပါတယ်။ပြီးခဲ့တာတွေပြီးပါစီတော့ကိုရဲ့။မီးပလိုက်ကောင်တစ်ခုပဲပြီးပါ။အခုယူပြီးတော့ငွေရှင်ပြောကားပေါ်ပြန်တက်ခဲ့တယ်။ကားမထက်သွားတဲ့အထိအခုကျမကိုကြည့်နေပြောကြံ့ခဲ့တယ်။ကျမလည်းကားမှန်တရားကြည့်နေခဲ့တာ။ကောင်းမောင်းနေနဲ့နောက်ခံကဝိုင်းပလင်းကိုအလန့်ယူလိုက်တယ်။အတွေ့ထဲမှာဘာမှမရှိ။ဒါတလုံးကုန်မှာအိမ်ပြန်မဲဆိုပြီးတနေ့လုံးကားပတ်မောင်းနေမိတယ်။မနက်ကကြေကြေတောက်ပူနေတဲ့နေ့ဟာညနေ9နာရီမှာမိုးသေးကြီးမဲကြီးထရွာတဲ့အချိန်။ကျမလည်းမူးနေခဲ့ပြီ။ကားကိုတတိနဲ့မောင်းနေပြီမဲ။အဲ့ဒီမိုးနဲ့အတူကျမခြေထောက်တွေကိုဆွန့်ပစ်ခဲ့ရတယ်။ကျမလမ်းမလျှောက်နိုင်တော့ဘူးဆိုတော့မိုးမိုးကအလုပ်ကိုလည်းတာဝန်ယူ။ကျမကိုလည်းပြုစုပေးရနဲ့။ပင်မနေခဲ့ရရှာတယ်စိတ်ကိုတတောင့်တတနေပါလှုပ်ချင်တာတွေအကုန်လှုပ်ပြီးတော့ပြောအောင်နေပါတေဆုံးတော့မဲ့လူနာကိုမှားတယ်လို့မျိုးဆံဝါမှားခဲ့တယ်ကျွန်မမကြောက်ပါဘူးတေဆုံးခြင်းဟာလောကတဘာဝတရားတစ်ခုပဲလေဒါပေမဲ့ကျွန်မဝမ်းနေမိတယ်တေချင်းဟာဘယ်တော့မှပြန်မဆုံတော့ဘူးသူပြောချင်တဲ့စကားတွေလည်းကိုမကြားရတယ်လို့ကိုပြောချင်တာတွေလည်းသူကြားရတော့မှမဟုတ်ဘူးတွေ့ချင်လဲတွေ့လို့မရဘယ်ဘွားမှဘသူနဲ့ရှိနေမလဲဘာမှမသိရတော့တကယ်ကိုဘယ်တော့မှပြန်မစုံနိုင်တော့အောင်ခွဲနိုင်တာကအသေးချင်းတရားပဲကျမတည်သွားတဲ့အခါအကိုအတန်ကိုကြားရတော့မှမဟုတ်ဘူးအကိုအစဉ်ပြေးရလားကျမသိရတော့မှမဟုတ်ဘူးသိကြကြမခံတော့ဘူးလို့တည်ထားပြီးရာကျမရဲ့ဒုတိယမြောက်စာအုပ်ထုတ်ဖို့အတွက်ကြိုးစားခဲ့တယ်ငါကျွတ်လွန်မိတဲ့ကံတပါးဟာမင်းပဲဘယ်တော့မှပြန်မဖတ်တော့ဘူးဆက်လည်းမရေးတော့ဘူးဆိုပြီးတင်ထားခဲ့တဲ့အဆုံးမရှိတဲ့ဇာတ်လမ်းလေးလွန်ခဲ့တယ်ဆယ်လေးနှစ်ကရေးဖြစ်ခဲ့တဲ့နောက်ဆုံးအချက်နောက်ဆုံးစာမျက်နှာ
ကျမတို့နောက်ဆုံးရင်နာစရာဖြစ်ပျက်ကလေးပေါ့တိန်ထားခဲ့တာတော့အတော်ကြာခဲ့ပြီဖုန်းတွေလည်းတက်လို့တချို့စာမျက်နှာတွေမှာစာတချို့တော့ပြတ်နေခဲ့ပြီပြန်ဖတ်နေရင်လည်းတချို့နေရာတွေမှာကျမငယ်ရွယ်မှုတွေငယ်ရဲ့ဂရုစိုက်မှုတွေကိုခံစားမိတယ်ညှိကြခဲ့ရတယ်နောင်တလည်းကြတယ်ပြီးတော့တစ်ခါပြန်လဲအကိုကိုတရိယာပြီးတော့ငိုနေမိပြန်တယ်မပီးဖြစ်ခဲ့တဲ့အဲ့ဒီလက်ဆောင်လေးတစ်ခုထိရှိနေစေအကိုလက်မှာအမြဲပတ်ထားစီချင်ခဲ့တာအဲ့ဒါလေးကိုမြင်လိုက်မင်းကိုတရိယာစီချင်တာပါတသက်လုံးအနားမှာထားမှာပေါ့ကွာလို့ပြောတော့ကအချိန်တိုင်းတရိယာနေပါစီတော့ဆိုပြီးပေးချင်ခဲ့တာပါလေးဝယ်ပေးမှမှန်းတော့အကိုမသိခဲ့ပါအခုတော့အခုရဲ့အာအကုံတုံးကပရင်ပေါက်ကနေလွင့်ပြလိုက်တယ်အဆုံးသက်ပြီးစာအုပ်ထုတ်ဖို့အတွက်စီစဉ်လိုက်တယ်မိုးမိုးရှင်းမဒီစာအုပ်လေးနှုတ်ကိုလိမ့်စာနှစ်ခုစီပို့ပေးပါဟုတ်မအဲ့ဒီလူနေအောင်ဒီစာအုပ်လေးကိုဖတ်နေတဲ့ချိန်မှာကျမရှိချင်မှရှိရောမှာငဲကိုတရိရတယ်ကျမအကြောင်းတွေကိုငဲသိတဲ့အခါငဲငိုနေမလားမမရရအဲ့ဒီနေမနဲ့ကမျိုးရည်ဆိုင်နေတယ်ဆောင်းစားဆိုတော့အေးစိတ်နေရောပဲအပြင်ကိုငေးမောနေရင်အေးဆက်နေတဲ့လေတွေကိုရှူသွင်းနေပြီမဲ့လေရှင်ထဲမှာမုန်းကျလာခဲ့တယ်တစုံတစ်ယောက်ကိုသတိရလိုက်တာမင်းချက်ချက်မချက်ချက်ကိုမင်းကိုတသက်လုံးချက်သွားမှာပါအဲ့ဒီအတန်းအဲ့ဒီမျက်ဝန်းညိုတွေအော်မျက်ဝန်းညိုတွေမျက်ရည်များစွာပါပြင့်ပေါ်စီးကြလာပြီငါဟာခြေရင်းတည်မဲ့သူပဲကိုကကိုအမိတက်လိုက်ပါတယ်ရှင်ထဲမုန်းကျလာပြီအသက်ရှူရခက်လာတော့စိတ်ကိုရှော့ချလိုက်တယ်။မျက်လုံးများကိုလည်းမိတ်ချပြစ်လိုက်ပါတယ်။ပြီးတော့ငါလွတ်မြောက်ပြစီတော့အခုရယ်။ငါလွတ်မြောက်ပြစီတော့ဟုတ်ကဲ့ပါရှင်။ပရိသတ်များအလုံးဇာလန်းလေးနားဆင်ပြီးတော့ခံစားမှုတစုံတရာရရှိသွားလိမ့်မယ်လို့များလင်းပါတယ်။နောက်ထပ်လည်းဇာလန်းကောင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်များအလုံးက Channel လေးကိုလိုက်အားပေးနားဆင်ကြပါအောင်လို့ဖိတ်ခေါ်ပါစီ။ချိန်ပြီးနားဆင်ခဲ့ကြတဲ့ပရိသတ်တဦးတယောက်ချင်းစီတိုင်းကိုကျေးဇူးတူးပင်တင်ရှိပါရရှင်။